မင်္ဂလာပါရှင်မြန်မာနိုင်ငံသူနိုင်ငံသားအားလုံးဘေးကင်းလုံခြုံပြီးစိတ်ချမ်းသာကိုယ်ကျန်းမာရှိကြပါစေလို့မြစီမာရေဒီယိုအဖွဲ့သူအဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ရပါတယ်ဒီဇင်ဘာလ22ရက်နေ့တက်ကြနေညပိုင်းမြစီမာရေဒီယိုအစီအစဉ်ကိုမြန်မာစံတော်ချိန်ညနေ6နာရီခွဲကနေည9နာရီခွဲအထိစတင်ထုတ်လွှင့်နေပါပြီကျွန်မကမှူပါဒီကနေ့ညနာဆင်ရမယ့်အစီအစဉ်တွေကတော့ကိုကန်တက် MNDAA အဖွဲ့ရဲ့အာရမစစ်သားစုဆောင်မှုစစ်ဥပဒေကိုချိုးဖောက်တာဖြစ်ကြောင်း HRW ထုတ်ပြန်လိုက်တဲ့သတင်းနဲ့အတူ2029စစ်စင်ရေးစတင်အပြီးရှမ်းမြောက်မှာရှိတဲ့တရုတ်ရင်းနှီးနယ်သဘာဝဓာတ်ငွေပိုင်လိုင်းတခြားမြို့နယ်တွေကိုစစ်ကောင်စီကကုန်းချောင်းလေချောင်းတွေနဲ့တိုက်ခိုက်တာတွေကြောင့်ပိုင်လိုင်းပောက်ကွဲမှုဖြစ်ပွားမှာကိုဒေသခံတွေစိုးရိမ်နေတဲ့တရေအပါဝင်နောက်ဆုံးရပြည်ရင်းသတင်းတွေနဲ့နိုင်ငံတကာသတင်းတွေကိုနားဆင်ရပါမယ်အဲ့နောက်မှာတော့စီးပွားရေးသတင်းတွေကိုနားဆင်ကြဖို့ရှိပါတယ်။သတင်းတွေအပြီးမှာတော့ဒီကနေ့အတွက်သတင်းသုံးသပ်ချက်အစီအစဉ်ကိုနားဆင်ရဖို့ရှိပါတယ်။ဒီနောက်မှာတော့အပတ်စဉ်တင်ဆက်ပေးနေကြဖြစ်တဲ့ဒေါ်လန်ချင်းမြတ်နဲ့ခေတ္တမြန်ပြည်ကကောက်နှုတ်ထားတဲ့ Insight မြန်မာအစီအစဉ်ကိုနားဆင်ရမှာပါ။နောက်ဆုံးမှာတော့တိုင်းသားရီအတန်းကိုစူးစီးတင်ဆက်ပေးနေတဲ့ BNI Radio အစီအစဉ်ကိုလည်းထုတ်လွှင့်ပေးဖို့ရှိပါတယ်ရှင်။မင်္ဂလာပါနောက်ဆုံးရပြည်တွင်းသတင်းတွေကိုတင်ဆက်ပေးပါတော့မယ်ကျွန်တော်မင်းလက်ပါအိန္ဒိယနိုင်ငံမီဇိုရန်ပြည်နယ်အိုက်ဇောမြို့မှာရှိတဲ့မြန်မာစစ်ဘေးရှောင်စခန်း၈ခုအတွက်ရူဘီ၄သိန်းတန်ဖိုးရှိတဲ့စားနပ်ရိက္ခာတွေကိုခရစ်စမတ်လက်ဆောင်ဖြင့်မီဇိုလူငယ်အသင်း YME ကဒီဇင်ဘာလ22ရက်နေ့မှာပေးအပ်လှူဒန်းခဲ့ပါတယ်အဲ့ဒီပေးအပ်လှူဒန်းမှုကိုအိုက်ဇောမြို့ YME ဘူဌာနချုပ်မှပြုလုပ်တာဖြစ်ပါတယ်အိုက်ဇော KI တွင်းမှာရှိတဲ့ဒုတ်ဂလန်3ရဲ့စားရဲစခန်းတာဝန်ရှိသူတွေစီကိုစားနပ်ရိက္ခာလှူဒန်းတာဖြစ်ပါတယ်မြန်မာစစ်ဘေးရှောင်စခန်းတွေမှာရိခာအခက်အခဲတွေရှိနေတယ်လို့လည်းစစ်ဘေးရှောင်တာဝန်ခံတွေကပြောပါရယ်အခုခါမှာ YME ကစစ်ဘေးရှောင်အိမ်တော်စု188စုလူဦးရေ830အထက်စံစီပါဝင်မြန်မာငွေ340တန်ဖိုးရှိတဲ့စားနပ်ရိခာတွေပေးအပ်လှူဒန်းခဲ့တာပါမီဇိုရန်ပြည်နယ်မှာလက်တလော့မြန်မာစစ်ဘေးရှောင်ရေအတွက်6000ကျော်ရှိနေပါတယ်မြန်မာနိုင်ငံတဝန်းဖြစ်ပွားနေတဲ့တိုက်ပွဲတွေကြောင့်နေရဲစွန့်ခွာထွက်ပြေးရတဲ့စစ်ဘေးရှောင်ဒုက္ခတွေနှစ်တသမ6တန်းကျော်ထိစံချိန်တင်မြင့်တက်လာတယ်လို့ကုလသမဂ္ဂလူသားချင်းစာနာမှုဆိုင်ရာညှိနှိုင်းရေးမှူးချုပ် UNOCHA ကဒီဇင်ဘာလ15ရက်နေ့မှာထုတ်ပြန်ထားပါတယ်။စစ်အာဏာရှင်ကြောင့်ဒုက္ခမျိုးစုံကြုံတွေ့နေရတဲ့မြန်မာနိုင်ငံသားတွေအချင်းချင်းကူညီကြဖို့အရက်ဖက်အဖွဲ့အစည်းတွေကတိုက်တွန်းထားပါတယ်ခင်ဗျာ။2029စစ်စင်ရေးစတင်အပြီးရှမ်းမြောက်မှာရှိတဲ့တရုတ်ရင်းနှီးနယ်သဘာဝဓာတ်ငွေ့ပိုက်လိုင်းတစ်လျှောက်မြို့နယ်တွေကိုစစ်ကောင်စီကကုန်းချောင်းလေချောင်းတိုက်ခိုက်မှုတွေကြောင့်ပိုက်လိုင်းပောက်ကွဲမှုဖြစ်မဲ့အပေါ်ဒေသခံတွေစိုးရိမ်နေကြောင်းဒီဇင်ဘာလ22ရက်နေ့ကရှမ်းလူအခွင့်အရေးမန်တိုင်ကထုတ်ပြန်ပါတယ်။အခုဒီဇင်ဘာလကစပြီးနက်ခမ်းမြို့တောင်ဘက်အခြေဆိုင်စစ်ကောင်စီတရင်ဟာပလောင်တအောင်အမျိုးသားလွတ်မြောက်ရေးတပ်မတော် TNLA ရဲ့တိုက်ခိုက်မှုကနေကာကွယ်ဖို့အတွက်နက်ခမ်းမြို့တွင်နေမြို့ပတ်ပတ်လေကိုလက်နက်ကြီးတွေနဲ့ပစ်ခတ်တာလေကြောင်းကနေဘုံကျဲတိုက်ခိုက်တာတွေကိုပြုလုပ်ခဲ့ပါတယ်။ဒီဇင်ဘာလ1ရက်နေ့ကနေ16ရက်နေ့အထိဤသူ16ဦးသေဆုံးခဲ့ပြီးဆက်နက်ဦးထိခိုက်ဒဏ်ရာရရှိကနေအိမ်တရာကျော်ပျက်စီးခဲ့တယ်လို့ထုတ်ပြန်ချက်ထဲမှာဖော်ပြထားပါတယ်။ဒီဇင်ဘာလ16ရက်နေ့ညကလည်းနတ်ခမ်းမြို့အနောက်တောင်ဘက်နဲ့10ကီလိုမီတာကွာဝေးပြီးတရုတ်ရင်းနှီးနယ်သဘာဝတန်ငွေပိုက်လိုင်းတွေ့တန်းရာဘေကက်လျက်ရှိခိုနာကြီးရွာကိုစစ်ကောင်စီကလေကြောင်းတိုက်ခိုက်ခဲ့တာကြောင့်ပြည်သူ9ဦးသေဆုံးပြီး4ဦးဒဏ်ရာရရှိခဲ့ပါတယ်။စစ်ကောင်စီရဲ့ကုန်းချောင်းလေကြောင်းတိုက်ခိုက်မှုတွေကြောင့်အော်တိုဘားလ29ရက်နေ့ကစပြီးအရသာပြည်သူ29ဦးသေဆုံးခဲ့ရပြီး33ဒဏ်ရာရရှိကအဆောက်အအုံပေါင်း160ကျော်ပျက်စီးခဲ့တယ်လို့စစ်စင်ရေးအဓိကပြစ်မှတ်နေရာဟာတရုတ်မြန်မာနယ်စပ်တစ်လျှောက်မှာရှိတဲ့နက်ခမ်းမြို့လေပါဝင်ပြီးလက်ရှိမှာပိုက်လိုင်းတောင်ပေါ်မှာရှိတဲ့နောင်ချိုးကြောင်မဲတေဘောမြို့နယ်အတွင်းနဲ့မန္တလေးမူဆေအဝေးပြေးလမ်းတစ်လျှောက်မှာလည်းတိုက်ပွဲဖြစ်ပွားနေတာဖြစ်ပါတယ်။အာဏာသိမ်းစစ်ကောင်စီတပ်ကဗိုလ်ကြီးတူပအဝင်၅ဦးမှလက်နက်ခဲယမ်းတွေနဲ့အတူကရင်မျိုးသားလွမြောက်ရေးတပ်မတော် KNLC ကိုဒီဇင်ဘာလ19ရက်နေ့မှာလင်းဝင်ခဲ့တယ်လို့ကရင်မျိုးသားများအစည်းအရုံး KNU ကသတင်းထုတ်ပြန်ထားပါတယ်။အလင်းဝင်ရောက်လာတဲ့စစ်ကောင်စီရဲ့တပ်မ44လက်အောက်ခံခမရ102တပ်ရင်းကဗိုလ်ကြီးကျော်ပူပူဟိန်းနဲ့အတူ MA5 တလက်ကိုမမကြီးပေါက်တစ်ခုကြီး100ယူဆောင်ခဲ့ပြီးတော့အဲ့ဒီတက်ကစေးတက်အောင်မျိုးဝင်က MA3 တလက်ကြီးပေါက်တစ်ခုနဲ့တက်သားအောင်ကိုမင်းက MA3 တလက်ကြီးပေါက်တစ်ခု 9.56 ကြီးတောင်15,000နေတဲ့အတူ KNL အမတ်6တက်မှမှလာရောက်ပူပေါင်းခဲ့တယ်လို့ထုတ်ပြန်ကြမှာပါရှိပါတယ်။အာဏာသိမ်းစစ်ကောင်စီရဲ့ဒေါက်တာမှန်သမျှစန့်ကျင်ဖို့နဲ့စစ်ကောင်စီလက်အောက်ခံတက်ကဘဲစစ်သားမဆိုမိမိတို့တက်ကိုစွန့်ခွာပြီးလာရောက်ပူပေါင်းဖို့လေ KNU ကဖိတ်ခေါ်ထားပါတယ်။လက်နက်ခဲယမ်းတွေနဲ့အတူလာရောက်ပူပေါင်းတဲ့စစ်သားတွေကိုပြည်သူလူထုကနွေ့နွေ့ထွေထွေကြိုဆိုနေပြီး
အဲ့ဒီစစ်သားတွေရဲ့ရှေ့ဆက်ဘဝယက်တီနိုင်ရေးအတွက်လည်းကုညီထောက်ပံ့ပေးမှာဖြစ်တယ်လို့သူတို့နဲ့တူပါလာတဲ့လက်နက်မျိုးစားလိုက်ကာလာတံမိုးနဲ့အညီငွေကြေးထောက်ပံ့ပေးရမှာဖြစ်တယ်လို့ထုတ်ပြန်ကြမှာဖော်ပြထားပါတယ်။ဒါပြင်ဒီဇင်ဘာလ19ရက်နေ့ကလည်းစစ်ကောင်စီရဲ့ကြာအင်းစိတ်ကြီးမျိုးနဲ့အခြေစိုက်ခလာရ283တပ်ရင်းကဒုတက်ကျရဲကူကူဟာ KNU တပ်မ6ကွန်မန်ဒိုတပ်ဖွဲ့စီကိုလက်နက်ခဲယမ်းတွေနဲ့တူခိုးလုံလာတဲ့အတွက် KNU တပ်မ6အခြေစိုက်ဒူပလာယာခရိုင်ကကျက်သိန်း100တတိထောက်ပံ့ပေးခဲ့ပါတယ်။နောက်ဆုံးရပြည်တွင်သတင်းတွေကိုဆက်လက်နာဆင်ရမှာပါ။မြန်မာနိုင်ငံတွင်ပဋိပက္ခတွေကြားတဲ့အမျိုးသမီးတွေမိန်းကလေးငယ်တွေဟာလိင်မိုင်းဆိုင်ရာအကြမ်းဖက်မှုခံရနိုင်ခြင်းများလာပြီးမျိုးဆက်ပွားကျန်းမာရေးဆိုင်ရာအထောက်အပံ့ဝန်ဆောင်မှုရပိုင်권တွေဆုံးရှုံးလာတယ်လို့ UNFPA ကုလသမဂ္ဂလူဦးရေရန်ပုံငွေအဖွဲ့ကထုတ်ပြန်ပါတယ်။စစ်တပ်ကအာဏာသိမ်းပြီးတဲ့နောက်3နှစ်အတွင်းပဋိပက္ခတွေမှာလူဦးရေနှစ်သန်းကျော်အိုးမဲ့အိမ်မဲ့ဖြစ်ကြရပြီးအဲ့ဒီထဲတဝက်ကျော်ဟာအမျိုးသမီးတွေဖြစ်ကြတယ်လို့ UNFPA ကထုတ်ပြန်ပါတယ်။မြန်မာငါတို့အမျိုးသမီးနဲ့မိန်းကလေးငယ်ကိုတသမနှစ်သန်းဟာလူသားချင်းစာနာမှုအကူအညီတွေအရေးပေါ်လိုအပ်နေတယ်လို့ဆိုရတယ်။အခက်ခဲတွေကြားထဲမှာပဲ UNFPA ဝန်ထမ်းတွေနဲ့မြေပြင်မှာရှိတဲ့လက်တွဲဘက်အဖွဲ့အစည်းတွေဟာဒီအမျိုးသမီးတွေကိုအကာအကွယ်ပေးရေးကျန်းမာရေးကိစ္စတွေဆက်ပြီးတော့ဆောင်ရွက်နေကြတယ်လို့မြန်မာနိုင်ငံကို၃ရက်ကြာသွားရောက်ခဲ့တဲ့ UNFPA အာရှပစိဖိတ်ဒေသဆိုင်ရာညွှန်ကြားရေးမှူးရုံးကပြောပါရတယ်။ UNFPA အာရှပစိဖိတ်ဒေသအကြီးအကဲဟာနေပြည်တော်ကိုလည်းသွားရောက်ခဲ့ပြီးအကူအညီပေးရေးကိစ္စUNFPA ဝန်ထမ်းတွေရဲ့ပြည်ဝင်ခွင့်ဗီဇာကိစ္စတွေကိုမြန်မာအာဏာပိုင်တွေနဲ့ဆွေးနွေးခဲ့တယ်လို့သိရပါတယ်။လက်ရှိမြန်မာနိုင်ငံတွင်နိုင်ငံရေးအခြေအနေနဲ့ပဋိပက္ခတွေကြောင့်2024မှာလုံးမဲ့သကောင်စင်းကောက်ယူမှုတွေမှာ UNFPA အနေနဲ့အကူအညီပေးနိုင်မှာမဟုတ်ဘူးဆိုတာကိုလည်းမြန်မာအာဏာပိုင်တွေကပြောခဲ့တယ်လို့သိရပါတယ်။မြန်မာစစ်ကောင်စီရဲ့စစ်ရာဇဝတ်မှုကျူးလွန်တာတွေကိုစုံစမ်းစစ်ဆေးတဲ့လို့နိုင်ငံတကာလူငင်းချမ်းသာကွင် AI ကဒီဇင်ဘာလ27ရက်နေ့ကတိုက်တွန်းလိုက်ပါတယ်။မြန်မာနိုင်ငံအရှေ့မြောက်ပိုင်းနဲ့အနောက်ပိုင်းမှာစစ်ကောင်စီကစင်ကွဲပေါက်ကွဲစီတဲ့ cluster bomb တွေကိုလေကြောင်းကနေကျဲချပြီးတရားလက်မဲ့တပ်ဖြတ်တာအရက်သားတွေကိုလည်းဖမ်းဆီးတာတွေရှိနေတယ်လို့ AI ကစွပ်စွဲပြီးဓာရီကိုစစ်ဆေးဖို့တိုက်တွန်းတာပါ။ရှမ်းပြည်နယ်မြောက်ပိုင်းနမ်ခမ်းမြို့နယ်မှာလေကြောင်းကနေဒီဇင်ဘာလဇန်ပိုင်းကညဘက်မှာတိုက်ခိုက်ချိန်တုန်းကနိုင်ငံတကာကတားမြစ်ထားတဲ့စင်ကွဲပေါက်ကွဲပုံ၃နိုင်ွယ်ရှိတယ်လို့ AI ကထုတ်ပြန်တဲ့စီရင်ခံစာမှာပါရှိပါတယ်။မြောက်ပိုင်းမဟာမိတ်အဖွဲ့ဝင်တအောင်မျိုးသားလူမျိုးရေးတမတော် TNL ကဒီဇင်ဘာလ2ရက်နေ့ကထုတ်ပြန်တဲ့ကြေညာချက်မှာနမ်ခမ်းမြို့နယ်မှာစစ်ကောင်စီဂျက်တိုက်လေယာဉ်တွေက cluster bomb တွေကိုလေကြောင်းကနေနှစ်ကြိမ်ကျဲချခဲ့တဲ့အတွက်အရက်သားတယောက်တီဆုံးပြီး၅ယောက်ထဏ်ရာရခဲ့တဲ့အကြောင်းနဲ့အိတ်စနှလုံးပျက်စီးသွားတဲ့အကြောင်းဖော်ပြထားတယ်လို့လည်း AI စီရင်ခံစာမှာပါရှိပါတယ်။ရခိုင်ပြည်နယ်ပေါက်တော်မြို့နယ်မှာလည်းအရက်သားတွေနဲ့အရက်သားတွေရှိတဲ့နေရာတွေကိုစစ်ကောင်စီကတရားလက်လွန်တိုက်ခိုက်တယ်လို့ AI ကပြောပါတယ်။ဒါကြောင့်ရဲသားတွေကိုတိုက်ခိုက်တာနဲ့နိုင်ငံတကာကတားမြစ်ထားတဲ့ cluster bomb တွေကိုသုံးနေတဲ့အတွက်စစ်ရာဇဝတ်မှုကျူးလွန်တာဖြစ်စစ်ကောင်စီကိုစုံစမ်းစစ်ဆေးတင်တယ်လို့ AI ကပြောပါတယ်ခင်ဗျာ။တောင်တရုတ်ပင်လယ်ထဲမှာရေနံနမိတ်ပိုင်ဆိုင်မှုအငင်းပွားနေတဲ့ဖိလစ်ပိုင်နဲ့တရုတ်နှစ်နိုင်ငံနိုင်ငံခြားရေးဝန်ကြီးတွေဆွေးနွေးခဲ့ကြပါတယ်။တရုတ်နိုင်ငံခြားရေးဝန်ကြီးဝမ်ယီနဲ့ပို့ဝင်လင်းလင်းဆွေးနွေးခဲ့တယ်လို့ဖိလစ်ပိုင်နိုင်ငံခြားရေးဝန်ကြီးကဒီဇင်ဘာလ22ရက်နေ့မှာကြေညာချက်ထုတ်ပြန်ခဲ့တာပါ။တောင်တရုတ်ပင်လယ်ထဲမှာဖြစ်နေတဲ့တဲမာမှုတွေကိုဖြေရှင်းရေးအတွက်ဆွေးနွေးအဖြေရှာဖို့လိုအပ်တယ်ဆိုတာနှစ်ဖက်စလုံးကလက်ခံကြတယ်လို့သူရဲ့ထုတ်ပြန်ချက်ထဲမှာပြောထားပါတယ်။တရုတ်နိုင်ငံခြားရေးဌာနရဲ့ထုတ်ပြန်ချက်မှာတော့တရုတ်နဲ့ဖိလစ်ပိုင်ကြားကြုံနေတဲ့လေးနက်တဲ့ပြဿနာတွေကိုဖိလစ်ပိုင်အနေနဲ့သတိထားကင်တွယ်ရမယ်လို့ဝန်ကြီးဝန်ကြီးကသတိပေးပါတယ်။တရုတ်အနေနဲ့ကိုယ်ပိုင်နက်ကိုခုခံကောက်ွယ်ဖို့ပြပြသားသားတုတ်ပြန်တာမျိုးမခံရအောင်ဖိလစ်ပိုင်ဘက်ကအတွက်မမာဖို့လိုတယ်လို့ဝန်ကြီးဝန်ကြီးကသတိပေးထားပါတယ်။နှစ်နိုင်ငံဆက်ဆံရေးဟာဘယ်လမ်းရွေးမလဲဆိုတဲ့အခြေအနေကိုရောက်နေပြီးသူအဆိုဖိလစ်ပိုင်ဘက်ကပြည်ထဲမှာရန်စားတဲ့လုပ်ရမှန်သမျှကတရုတ်နိုင်ငံအခွင့်အရေးကိုရှော့တွက်ရာရောက်တယ်လို့ဆိုထားပါတယ်။တောင်တရုတ်ပင်လယ်ထဲမှာတရုတ်ရောဖိလစ်ပိုင်ကပါသူတို့ပိုင်ဆိုင်တယ်လို့ပြောနေတဲ့ရေနံနမိတ်နေရာတချို့မှာအခုလပိုင်းတွေအတွင်းဖိလစ်ပိုင်ငါးဖန်တမော်ရီအစိုးရတမော်ရီကန်ယူရန်ဆောင်တက်တွေနဲ့တရုတ်စစ်တမော်ရီကြားထိတ်တိုက်ပြဿနာဖြစ်မှုတွေခက်ဆိတ်ဆိတ်ဖြစ်နေပါတယ်။နောက်ဆုံးရပြည်တွင်းသတင်းတွေကိုနားဆင်ခဲ့ရတာပါ။အခုဆက်လက်ပြီးပြည်တွင်းသတင်းလိုင်းနဲ့အပတ်စဉ်ကဏ္ဍတွေကိုနားဆင်ကြားဖို့ရှိပါသေးတယ်။အခုတော့နောက်ဆုံးရနိုင်ငံတကာသတင်းတွေကိုဆက်လက်တင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်။တရုတ်နိုင်ငံမှာကြောင်မီးသွေးတွင်မတော်တဆမှုဖြစ်ပွားပြီးဆန်နူးတေဆုံးတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။
တရုတ်နိုင်ငံအရှေ့မြောက်ပိုင်းမှာမိုင်းတွဲမတော်တဆမှုတစ်ခုကြောင့်လူဆန္ဒဦးတေဆုံးပြီး73ဦးဒဏ်ရာရရှိခဲ့ကြောင်းနိုင်ငံပိုင်မီဒီယာကဒီဇင်ဘာလ22ရက်ကြာသပတေးနေ့ကဖော်ပြပါရယ်ဗိုဒူးနေဒေတာစံတော်ချိန်ညနေ 3:50 မှာခေလောင်ကျန်းပြည်နယ်ကျင်းရှိမြို့စင်ချေဖုံးရှိကြော်မီသွေးတွင်တစ်ခုမှာဖြစ်ပွားခဲ့တာဖြစ်ကြောင်းနိုင်ငံပိုင်ရုပ်သံ CCTV ကပြောပါရယ်မိုင်းတွင်းထဲကိုဆင်းတဲ့တက်လီကားတစ်ခုတိမ်မောင်းမှုကြောင့်12ယောက်သေဆုံးခဲ့ပြီးဒဏ်ရာရသူ73ယောက်ကိုဆေးရုံသို့ပို့ဆောင်ကုသထားကြောင်း CCTV ကကြာသပတေးနေ့မှာပြောကြားခဲ့ပါတယ်မတော်တဆမှုဖြစ်ပွားရတဲ့အကြောင်းရင်းကိုစုံစမ်းနေစေပါလို့ CCTV ကပြောကြားခဲ့ပါတယ်တရုတ်နိုင်ငံမှာတက်ထူတွင်ဘေးကင်းလုံခြုံရေးဟာမကြသေးမီဆယ်စုနှစ်များအတွင်းတိုးတက်ကောင်းမွန်လာခဲ့ပြီးတချင်ကလစ်လျူရှုခံခဲ့ရတဲ့အဖြစ်အပျက်အများအပြားကိုမီဒီယာတွေမှာဖော်ပြတာမျိုးရှိလာခဲ့ပေမဲ့ဘေးကင်းရေးစီမံခန့်ခွဲမှုညံ့ဖျင်းပြီးစီကံလိုက်နာမှုမရှိတဲ့လုပ်ငန်းခွင်တွေမှာရဲမတော်တဆမှုတွေအဖြစ်များနေစေဖြစ်ပါတယ်တင်မောချင်းတိုက်မိခဲ့တဲ့ဖြစ်ရပ်များအပြီးဂရုစိုက်လှုပ်ဆောင်ဖို့ဖိလစ်ပိုင်ကိုတရုတ်သတိပေးတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။ဒေတာရင်းတရုတ်ရဲ့အခိုင်အမာရပ်တည်မှုပိုတိုးလာတာကြောင့်အငင်းပွားတောင်တရုတ်ပင်လယ်မှာပဋိပက္ခတွေဆက်တိုက်ဖြစ်ပေါ်ခဲ့တဲ့ဖိလစ်ပိုင်ကိုဂရုတိုက်ဆောင်ရွက်ဖို့သတိပေးလိုက်ကြောင်းပေကျင်းနိုင်ငံရေးဝန်ကြီးဌာနကပြောပါရယ်။ဖိလစ်ပိုင်ကမ်းခြေဆောင်တပ်ကထုတ်ပြန်တဲ့ဗီဒီယိုတွေအရဒေလအတွင်းဖြစ်ရပ်အချို့မှာဖိလစ်ပိုင်တင်မောတွေကိုတရုတ်တင်မောတွေကဖိအားမြင့်ရေပိုက်တွေနဲ့ထိုးပြီးနှောက်ယှက်ခဲ့တာကိုတွေ့မြင်ရပြီးမကြသေးမီကနှစ်နိုင်ငံတင်မောချင်းတိုက်မိခဲ့ကြပါရယ်ဖိလစ်ပိုင်နိုင်ငံရေးဝန်ကြီးအင်ရစ်မန်နာလိုနဲ့ဗိုဒူးနေကတွေ့ဆုံခဲ့ရမှာတရုတ်နိုင်ငံရဲ့ထိတ်တန့်တန်တမန်ဝန်ကြီးကမနီလာရဲ့မူဝါဒပြောင်းလဲမှုတွေကြောင့်နှစ်နိုင်ငံကြားပြင်းထန်တဲ့အခက်အခဲတွေနဲ့ရင်ဆိုင်နေရကြောင်းပြစ်တင်ပြောကြားခဲ့ပါရယ်တရုတ်ဖိလစ်ပိုင်ဆက်ဆံရေးဟာလက်ရှိမှာဆိုးရွားတဲ့အခက်အခဲတွေနဲ့ရင်ဆိုင်နေရပြီးအဒီကအကြောင်းရင်းကဖိလစ်ပိုင်ရဲ့ကာလတာရှိမူဝါဒကိုပြောင်းလဲခဲ့ခြင်းကြောင့်ပင်လယ်ပြင်မှာပြဿနာတွေဆက်တိုက်ဖြစ်ပေါ်စေပြီးတရုတ်ရဲ့တရားဥပဒေဆိုင်ရာခွင့်ရေးတွေကိုပြတ်ပြားစေတဲ့အတွက်ဖြစ်တယ်လို့ဝန်ကြီးကပြောပါရယ်တရုတ်ကစီးကြက်ခွန်များတိုးမြင့်ကောက်ခံပြီးစီးပွားရေးအရာအကြက်ကင်နေတယ်လို့ထိုင်ဝမ်ဆွဆွဲတဲ့သတင်းကိုတင်ဆက်ပေးချင်ပါရယ်ထိုင်ဝမ်ရဲ့ကုန်ပစ္စည်းအချို့အပေါ်စီးကြက်ခွန်များတိုးမြင့်ကောက်ခံခဲ့တဲ့တရုတ်ရဲ့လုပ်ရဟာကုန်သွယ်မှုအပေါ်တရုတ်ရဲ့လုပ်ရိုးလုပ်စဉ်စီးပွားရေးအကြက်ကင်မှုဖြစ်ကြောင်းဒီဇင်ဘာလ22ရက်ကြာသပတေးနေ့မှာထိုင်ဝမ်ကဆွဆွဲလိုက်ပါတယ်။ထိုင်ဝမ်ဟာလာမယ့်လအတွင်းတမတရွေးကောက်ပွဲကျင်းပမှာဖြစ်ပြီးတရုတ်ရဲ့ခေါင်းဆောင်ပိုင်းနဲ့အဆက်အသွယ်ရှိသူတွေလွှမ်းမိုးထားတဲ့ပြိုင်ပွဲတစ်ခုအဖြစ်ရှုမြင်ကြပါတယ်။ဧပြီလကစတင်ခဲ့တဲ့စုံစမ်းစစ်ဆေးမှုအရတရုတ်ကုန်ပစ္စည်း 2,000 ကျော်အပေါ်မှာထိုင်ဝမ်ရဲ့ကန့်သတ်မှုတွေကကုန်သွယ်မှုအတားအဆီးတစ်ခုဖြစ်ကြောင်းတရုတ်ကုန်သွယ်ရေးဝန်ကြီးဌာနကပြီးခဲ့တဲ့သတင်းပတ်ကကြေညာပြီးနောက်ဘေကျင်းရဲ့ထိုင်ဝမ်ပစ္စည်းတွေအပေါ်စီးကြက်ခွန်တိုးမြင့်ကောက်ခံဖို့ဆုံးဖြတ်ချက်ထွက်ပေါ်လာခြင်းဖြစ်ပါတယ်။ plastic လုပ်ငန်းမှာအသုံးပြုတဲ့ဓာတုပစ္စည်းတွေအပါအဝင်ထိုင်ဝမ်မှထုတ်ကုန်12မျိုးအတွက်အကောက်ခွန်ခွင့်ပြုချက်ကို2024ခုနှစ် January 1ရက်နေ့ကစပြီးဆိုင်းငံ့ထားလိုက်ကြောင်းတရုတ်အကောက်ခွန်ရုံးကကြာသပတေးနေ့မှာပြောကြားခဲ့ပါတယ်။ထိုင်ဝမ်ကပြည်မာကြီးရဲ့ထွက်ကုန်တွေအပေါ်တင်ပို့မှုတားမြစ်ခြင်းကန့်သက်ခြင်းနဲ့အခြားအစီအမံတွေကိုတစ်ဖက်သက်လှုပ်ဆောင်ခဲ့ပြီးရေလက်ကြားဖြတ်ကျော်စီးပွားရေးပူးပေါင်းဆောင်ရွက်မှုသဘောတူညီချက်မူပေါင်းကိုချိုးဖောက်ခဲ့ကြောင်းကြေညာချက်မှာဖော်ပြထားပါတယ်ပါလက်စတိုင်းအရက်သားတွေကိုအစ္စရေးစစ်တပ်ကအစုလိုက်ပြုံလိုက်တပ်ဖြတ်ခဲ့ကြောင်းကုလလူ့အခွင့်အရေးရုံးကသတင်းထုတ်ပြန်ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်ဂါဇာကမ်းမြောင်ဒေသမှာစစ်ရာဇဝတ်မှုတစ်ခုအတွင်းလက်နက်မဲ့ပါလက်စတိုင်း၁၁ယောက်ထက်မနည်းကိုအစ္စရေးတပ်ဖွဲ့ဝင်တွေကအစုလိုက်အပြုံလိုက်တပ်ဖြတ်ခဲ့ကြောင်းကုလလူ့အခွင့်အရေးရုံးကပြောကြားလိုက်ပါတယ်။နောက်ဖက်ကမ်းမြို့ရာမလာရှိ OHCHR ရုံးကဂါဇာစစ်တီးရဲ့ရီမယ်ရက်ကွက်မှာဒီသတင်းပတ်အတွင်းကအစိုးရတပ်ဖြတ်မှုကိုလှုပ်ဆောင်ခဲ့တယ်လို့ဆိုပါတယ်။ဣသရေးစစ်တပ်ဟာလက်နက်မဲ့ပါလက်စတိုင်းအမျိုးသား၁၁ယောက်ထက်မနည်းကိုတပ်ဖြတ်ခဲ့ကြောင်းစိတ်အနှောက်အယှက်ဖြစ်စရာသတင်းအချက်လက်တွေလက်ခံရရှိထားတယ်လို့ကုလယုံကဗိုဒူးနေကထုတ်ပြန်လိုက်ပါတယ်။အဆိုပါဖြစ်ရက်ဟာစစ်ရာဇဝတ်မှုတွေဖြစ်နိုင်ခြေကိုသတိပေးနှိုးဆော်လိုက်တာဖြစ်ပြီး၎င်းတို့ရဲ့မိသားစုဝင်တွေရှေ့မှာအသက်ခံခဲ့ရတာဖြစ်တယ်လို့ဆိုပါတယ်။တပ်ဖွဲ့ဝင်တွေဟာအမျိုးသမီးနဲ့ကလေးငယ်တွေကိုအခန်းတွင်းဝင်ခိုင်းပြီးတနက်ဒါမှမဟုတ်လက်ပစ်ပုံးနဲ့ပစ်ခတ်ခဲ့ခြင်းဖြစ်ပြီးမွေးကင်းစာကလေးနဲ့ကလေးငယ်တို့ဘာဝင်မိသားစုဝင်အချို့ပြင်းထန်စွာဒဏ်ရာရရှိခဲ့ကြောင်းအစီရင်ခံစာမှာဖော်ပြထားပါတယ်။အစ္စရေးအရာရှိတို့ကတော့ဒီဆွဆွဲချက်ကိုအတိအဖြတ်ချင်းလို့ပြောကြားခဲ့ပေမဲ့အစ္စရေးစစ်တပ်ကတော့ချက်ချင်းမှတ်ချက်ပေးတာမရှိသေးပါဘူး။နိုင်ငံကသတင်းတွေကိုကိုနွေမုံနဲ့အတူတင်ဆက်ပေးကြတာပါ။အခုဆက်ပြီးပြည်တွင်းသတင်းလွှာတွေကိုတင်ဆက်ပေးပါမယ်။ကိုကန့်တဲ့ MNDA ဖွဲ့ရဲ့
အဓမ္မစစ်သားစုဆောင်နေမှုဟာစစ်ဥပဒေကိုချိုးဖောက်တာဖြစ်တဲ့ကြောင်း HRW ကထုတ်ပြန်တဲ့သတင်းလွှာကိုတင်ဆက်ပေးခြင်းပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းမှာဖြစ်ပွားနေတဲ့တိုက်ပွဲတွေကြောင်းထွက်ပြေးလာတဲ့အရက်သားတွေကိုမြန်မာအမျိုးသားဒီမိုကရက်တစ်မဟာမိတ်တပ်မတော် MNDA ကဖမ်းဆီးခေါ်ဆောင်ပြီးတော့အတင်းကျပ်စစ်သားစုဆောင်မှုတွေလှုပ်ဆောင်နေတယ်လို့လူခွန်ရေးစောင့်ကြည့်ရေးအဖွဲ့တွေကထုတ်ပြန်လိုက်ပါတယ်။မြန်မာအမျိုးသားဒီမိုကရက်တစ်မဟာမိတ်တပ်မတော်ကအဓမ္မစစ်သားစုဆောင်နေတဲ့ဟာဥပဒေနဲ့မညီတဲ့လူခွန်ရေးချိုးဖောက်မှုဖြစ်တဲ့အကြောင်းနိုင်ငံတကာလူခွန်ရေးစောင့်ကြည့်ရေးအဖွဲ့ HRW ကဒီဇင်ဘာလ22ရက်နေ့ကအစီရင်ခံစာထုတ်ပြန်ပြီးဝေဖန်လိုက်တာဖြစ်ပါတယ်။သတင်းပြည်စုံကိုမြစည်းမှသတင်းတော်ကိုရဲရင်ကတင်ဆက်ပေးထားပါရခင်ဗျာ။ရှမ်းပြည်နယ်မြောက်ပိုင်းမှာဖြစ်ပွားနေတဲ့တိုက်ပွဲတွေကြောင့်ထွက်ပြေးလာတဲ့အရက်သားတွေကိုမြန်မာအမျိုးသားဒီမိုကရက်တစ်မဟာမိတ်တပ်မတော် MNDAA မှဖမ်းဆီးခေါ်ဆောင်ကအတင်းအကျပ်စစ်သားစုဆောင်နေကြောင်းလူအခွင့်ရေးစောင့်ကြည့်ရေးအဖွဲ့ HRW ကထုတ်ပြန်လိုက်ပါတယ် MNDAA ကအဓမ္မစစ်သားစုဆောင်နေတာဟာဥပဒေနဲ့မညီတဲ့လူအခွင့်ရေးချိုးဖောက်မှုဖြစ်ကြောင်းနိုင်ငံတကာလူအခွင့်ရေးစောင့်ကြည့်ရေးအဖွဲ့ HRW ကဒီဇင်ဘာ22ရက်ကအစီရင်ခံစာထုတ်ပြန်ပြီးဝေဖန်လိုက်တာဖြစ်ပါတယ်ကိုကန့်လက်နက်ကိုင်အဖွဲ့ MNDAA အနေနဲ့အရက်သားတွေပေါ်ကျွလွန်တဲ့အပြုအမူများကိုချက်ချင်းရပ်တန့်ကာတိုက်ပွဲများအတွင်ပြည်သူများကိုတက်နိုင်သလောက်ကာကွယ်ရန်အစီအမံများအားလုံးကိုလှုပ်ဆောင်တင်တယ်လို့ထောက်ပြထားပါတယ်။အရက်သားပြည်သူတွေဟာမြန်မာစစ်တပ်နဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေရဲ့အာဓမ္မစစ်သားစုဆောင်ခံရလိမ့်မယ်ဆိုတဲ့စိုးရင်စိတ်ကင်းဝေးပြီးတိုက်ပွဲတွေကနေဘေးကင်းလုံခြုံရာကိုရှာဖွေခွင့်ရတဲ့တယ်လို့လည်း HRW ရဲ့အာရှဒေသဆိုင်ရာညွှန်ကြားရေးမှူးအယ်လင်းပီယာဆန်ကပြောပါတယ်။ရှမ်းမြောက်ဒေသတိုက်ပွဲတွေကြောင့်လောက်ကိုင်မျိုးကထွက်ပြေးလာသူတွေအပါအဝင်ထောင်နဲ့ချီတဲ့လူငယ်တွေကိုကိုကန်တက်ဖွဲ့ MNDAA ကဖမ်းဆီးပြီးအဓမ္မစစ်သားစုဆောင်နေတယ်လို့ဖမ်းဆီးခံရသူတွေရဲ့မိသားစုဝင်တွေနဲ့ပြန်လွတ်လာသူတွေကပြောပါတယ်ထွက်ပြေးလာသူများကို MNDAA ကရခိုင်ကလမ်းများဖွင့်ကကူညီခဲ့တော့လဲလောက်ကင်မျိုးမှထွက်ခွာသွားသူတွေရဲ့မိုဘိုင်းဖုန်းများကိုလက်နက်ကင်တက်ဖွဲ့ကသိမ်းဆီးခဲ့ပြီးလူအများအပြားကိုလည်းဖမ်းဆီးထားကြောင်းပြည်တွင်းမီဒီယာတွေနဲ့မျက်မြင်တက်သေးတွေကပြောကြားထားတယ်လို့လည်းထုတ်ပြန်ကြမှာဖော်ပြထားပါတယ်ကိုကန့်အထူးကိုပိုင်အုပ်ချုပ်ခွင့်ရဒေသရဲ့မြို့တော်လောက်ကင်မြို့ကို MNDAA ကထိုးစစ်ဆင်မှုမတိုင်ခင်ထောင်နဲ့ချီတဲ့လူတွေဟာထွက်ပြေးတိမ်းရှောင်လာကြတာပါမြန်မာစစ်တပ်မှလည်းအရွယ်ရောက်ပြီးသူတွေကိုအဓမ္မအလုတ်စေခိုင်းတာနဲ့ကလေးစစ်သားစုဆောင်းခဲ့တဲ့နောက်ကျောင်းရာဇဝင်တွေရှိခဲ့ပေမဲ့ဒီလိုဥပဒေနဲ့မညီတဲ့လုပ်ရက်တွေကိုလက်ရှိစစ်ကောင်စီထိန်းချုပ်ထားတဲ့နေရာတွေမှာအတိအကျသတင်းအချက်အလက်ရဖို့ခက်ခဲတယ်လို့လည်း HRW ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။မြောက်ပိုင်းမဟာမိတ်လက်နက်ကိုင်၃ဖွဲ့ဖြစ်တဲ့တောင်အမျိုးသားလွတ်မြောက်ရေးတပ်မတော် DNLA ၊ကိုကန့်တပ်မတော် MNDAA နဲ့ရခိုင်တပ်တော် AA တို့ဟာစစ်ကောင်စီတပ်စခန်းတွေကိုပြစ်မှတ်ထားထိုးစစ်ဆင်မဲ့စစ်ဆင်ရေး1029ကိုပြီးခဲ့တဲ့အောက်တိုဘာလ29ရက်မှာစတင်ခဲ့တာဖြစ်ပါတယ်။အော်တိုဘားလက်ကုံပိုင်းကစတင်ပြီးမြန်မာစစ်တပ်နဲ့တော်လန်ရေးအင်အားစုတွေကြားတိုက်ပွဲတွေကြောင်းရှမ်းပြည်နယ်ကလူဦးရေ3000နီးပါးအပါအဝင်စုစုပေါင်းလူ6000ကျော်ဟာအိုးအိမ်စွန့်ခွာထွက်ပြေးနေရတယ်လို့ HRW ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။2023ခုနှစ်ကုလသမဂ္ဂအထွေထွေအတွင်းရေးမှူးချုပ်ရဲ့နှစ်ပတ်လည်အစီရင်ခံစာမှာမြန်မာအမျိုးသားဒီမိုကရက်တစ်မဟာမိတ်တပ်မတော်ဟာကလေး9ဦးအထိတီးခြားစုဆောင်းထားပြီးအခြား9ဦးကိုလည်းဖမ်းဆီးခေါ်ဆောင်သွားတယ်လို့ဖော်ပြထားပါတယ်။မြန်မာနိုင်ငံဆိုင်ရာကုလသမဂ္ဂအထူးကိုယ်စားလှယ်မစ္စတာတွန်အန်ဒရူးစ်ဟာ2021ခုနှစ်စစ်တပ်အာဏာသိမ်းပြီးနောက်မြန်မာစစ်တပ်ရဲ့ကလေးစုဆောင်မှုနဲ့အုံပြုမှုတိုးမြင့်လာကြောင်းအစီရင်ခံစာအမျိုးမျိုးကိုလက်ခံရရှိခဲ့တယ်လို့ဆိုထားပါတယ်။မလေးရှားနိုင်ငံကွာလာလမ်ပူကိုတာရာယာမှာရှိတဲ့ဈေးဆိုင်တန်းတွေကိုအာဏာပိုင်တွေအပါအဝင်အထူးရဲ့တပ်ဖွဲ့ဝင်တထောင်ကျော်သုံးပြီးဒီဇင်ဘာလ22ရက်နေ့မှာနိုင်ငံခြားသားအများစုအလုပ်လုပ်တဲ့နေရာတွေနိုင်ငံခြားသားတွေအသွာအလာများတဲ့ဈေးဆိုင်ဈေးခန်းခီးသွားအေဂျင်လုပ်ငန်းတွေရှိရာနေရာတွေမှာလမ်းသွာလမ်းလာတွေပါမကျန်ရှောင်းတခင်ဝင်ရောက်ဖမ်းဆီးခဲ့ပါတယ်။အော်ပရာစီစစ်စင်ရေးလို့ခေါ်တဲ့ရှောင်းတခင်ဝင်ရောက်ဖမ်းဆီးချိန်မှာမြန်မာအပါအဝင်တရားမဝင်နေထိုင်အလုပ်လုပ်ကိုင်းသူဘင်္ဂလားဒေ့ရှ်နီပေါ်စတဲ့လူ900ကျော်ဖမ်းဆီးခဲ့တယ်လို့မလေးရှားလာဝကကသတင်းထုတ်ပြန်ထားပါတယ်။ကိုတာရာယာဟာပြပခီးသွားဧည့်သည်တွေအလာများတဲ့စီကားတဲ့နေရာဖြစ်ပြီးတော့အဲဒီမှာမြန်မာဆိုင်15ဆိုင်ရှိပြီးရုံးငန်းတွေလည်းဖွင့်လှစ်ထားတယ်လို့မလေးရှားရောက်မြန်မာတွေကပြောပါတယ်။အဲဒီမှာဈေးဆိုင်ခန်းတွေနိုင်ငံခြားသားခီးသွားလုပ်ငန်းတွေ
ဆေးကုကန်တွေကိုခွင့်ပြုချက်မရှိဘဲဖွင့်လှစ်ထားတဲ့အတွက်ဝင်ရောက်စစ်ဆေးဖမ်းဆီးခဲ့တာဖြစ်တယ်လို့မလေးရှားနိုင်ငံလူဝင်မှုကြီးကြပ်ရေးဦးစီးဌာနကသတင်းထုတ်ပြန်ထားပါတယ်။ဒီဇင်ဘာလ22ရက်နေ့မနက်ပိုင်းကစပြီး3နာရီထက်မနည်းအော်ပရာစစ်စင်ရေးလုပ်ခဲ့ပြီးမြန်မာတွေလည်းအဖမ်းခံရကြောင်းမလေးရှားမှာနိုင်ငံရေးတက်ကြွလှုပ်ရှားသူတွေဟာအဖမ်းဆီးခံရပြီးနေရပ်ပြန်ပို့ခံရမှာစိုးရိမ်နေကြတယ်လို့လည်းမလေးရှားရောက်အလို့သမားရေးဆောင်ရွက်နေသူတွေကပြောပါတယ်။အဖမ်းခံရသူအများစုဟာတရားမဝင်အယက်ဘီယာရီရောင်းချတာကျမရေးဌာနခွင့်ပြုချက်မရှိဘဲစေကံဖွင့်လှစ်တာစေပစ္စည်းတွေရောင်းချတာအထောက်အထားပါမင်းမရှိဘဲအလုပ်လုပ်ကိုင်နေတဲ့အတွက်ကြောင့်အဖမ်းဆီးခံရတာလို့လဲမလေးရှားရဲတပ်ဖွဲ့ကပြောဆိုခဲ့ပါတယ်ဗီဇာတက်တန်းရှိသူတွေကိုစစ်ဆေးမေးမြန်းပြီးပြန်လည်လွတ်ပေးခဲ့ပေမယ့်တရားဝင်နေထိုင်ခွင့်မရှိတဲ့ဘင်္ဂလားဒေ့ရှ်နီပေါ်နဲ့မြန်မာနိုင်ငံသားတွေကိုရဲစခန်းတွေမှာဖမ်းဆီးထိန်းသိမ်းထားတယ်လို့ဆိုပါတယ်2023နှစ်ဦးပိုင်းမှာနိုင်ငံသားသားအလုတ်သမားတွေနေထိုင်ခွင့်တရားဝင်တပ်တန်းတိုးဖို့မလေးရှားအစိုးရကစတင်ခွင့်ပြုခဲ့ပေမယ့်တရားမဝင်နေထိုင်သူတွေများပြားနေတဲ့အတွက်အခုလိုအထူးစစ်ဆေးဖမ်းဆီးတာတွေလှုပ်ဆောင်တာဖြစ်တယ်လို့ခီးသောလုပ်ငန်းလုပ်ကိုင်သူတဦးကလည်းပြောပါရယ်စစ်တပ်အာဏာသိမ်းပြီးနောက်ပိုင်းမြန်မာနိုင်ငံမှာအလုတ်ကိုင်ရှားပါမှုကြောင့်မလေးရှားကိုနေစဉ်လာရောက်သူများစွာရှိနေပြီးအဖမ်းဆီးစစ်ဆေးများနေချိန်မှာတတိနဲ့နေထိုင်ကြဖို့ကိုလည်းမလေးရှားရောက်မြန်မာတွေကတတိပေးထားပါရယ်ပြီးခဲ့တဲ့အောက်တိုဘာလ28ရက်နေ့ကလည်းမလေးရှားနိုင်ငံကွာလာလမ်ပူမြို့ရဲကမြန်မာတွေအများဆုံးအလုပ်လုပ်ကြတဲ့ဈေးတက်ကြီးတဲ့ကိုမလေးရှားအာဏာပိုင်တွေကစစ်စင်ရေးလုပ်ပြီးဝင်ရောက်ဖမ်းဆီးချိန်မှာမြန်မာတွေပါအဝင်နိုင်ငံခြားသားအလုပ်သမားပေါင်း120ကျော်ဖမ်းဆီးခံခဲ့ရပါတယ်။အခုလိုမျိုးအော်ပရာစီစစ်စင်ရေးကမကြာခဏဖြစ်နေပြီး9ယောက်ကနေ10ယောက်ကြာဖမ်းဆီးခံရတာတွေကတော့နေ့စဉ်နှီးပါရှိနေတာပါ။ဂျပန်ရောက်မြန်မာတွေအနေနဲ့တလကိုမြန်မာငွေကျပ်9000နီးပါးနဲ့ညီမျှတဲ့ယန်း2000ကိုဝင်ငွေခွန်ပေးဆောင်ရမယ်လို့စစ်ကောင်စီတန်ယုံကကြေညာလိုက်ပါတယ်။ဂျပန်ရောက်မြန်မာလုပ်သားတွေရဲ့လာစာကိုတလယန်း2000နဲ့ပြန်မျှတွက်ထားပြီးဝင်ငွေခွန်200ဂိုင်းနှုန်းတွက်ချက်မှုအရယန်း4000ဖြစ်ပေမယ့်ယန်း2000ကိုတက်တာခွင့်ပေးမှာဖြစ်လို့ကျန်းတဲ့ယန်း200ကိုပဲဝင်ငွေခွန်ဆောင်ရမယ်လို့တန်ယုံရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ဂျပန်နိုင်ငံတိုကျိုမြို့မှာရှိတဲ့မြန်မာတန်ယုံကဒီဇင်ဘာလ22ရက်နေ့မှာအခုလိုအတိပေးထုတ်ပြန်ခဲ့တာပါ။ဒါအပြင်တလဝင်ငွေယန်းတသိန်းမပြည့်သူတွေအနေနဲ့အထောက်အထားနဲ့တင်ပြမယ်ဆိုရင်ဝင်ငွေခွန်ကိုယန်းတသိန်းခွဲသတ်မှတ်ပေးသွားမှာဖြစ်တယ်လို့လည်းဆိုထားပါဗျ။အဲ့ဒီသူတွေရဲ့လာစာဝင်ငွေယန်းတသိန်းခွဲအတွက်အခွန်200ဂိုင်းနှုန်းကယန်း3000ဖြစ်ပေမယ့်တက်တာခွင့်အနေနဲ့ယန်း2000ပေးသွားမှာဖြစ်လို့ရန်တထောင်အခွန်ဆောင်ရမှာဖြစ်တယ်လို့လည်းဖော်ပြထားပါဗျ။နိုင်ငံသားငွေလိုအပ်ချက်တွေရှိနေတဲ့စစ်ကောင်စီဟာပြည်ပနိုင်ငံတွေမှာတွားရောက်အလုပ်လုပ်ကိုင်းနေကြတဲ့မြန်မာနိုင်ငံသားတွေအပေါ်မှာပြီးခဲ့တဲ့အောက်တိုဘာလ၁ရက်နေ့ကနေစတင်ပြီးစုစုပေါင်းလစာငွေအပေါ်ဝင်ငွေခွန်ထမ်းဆောင်ကြဖို့စစ်ကောင်စီရဲ့စီမံကိန်းနဲ့ဗန္ဓာရေးဝန်ကြီးဌာနကထုတ်ပြန်ကြေညာခဲ့တာဖြစ်ပါတယ်။လက်ရှိဂျပန်နိုင်ငံမှာမြန်မာလူသား9000နီးပါးရောက်ရှိလုပ်ကိုင်းနေကြတယ်လို့အလုတ်သမားရေးရာမှတ်တမ်းတွေရသိရပါတယ်။လက်ရှိဂျပန်နိုင်ငံအပြင်ထိုင်း၊မလေးရှား၊စင်ကာပူနဲ့တောင်ကိုရီးယားနိုင်ငံတွေမှာရှိတဲ့စစ်ကောင်စီတန်ယုံတွေကမြန်မာနိုင်ငံသားတွေစီကဝင်ငွေခွန်စတင်ကောက်ယူနေသလိုဝင်ငွေခွန်ကို6လစာတစ်ခါတည်းကောက်ယူနေတာဖြစ်ပြီးအခွန်ဆောင်မှာ passport တက်တန်းတိုးပေးမှာဖြစ်တယ်ဆိုပြီးအကြက်ကင်ထားတာလည်းဖြစ်ပါတယ်။မင်္ဂလာပါမြစီမရေဒီယိုကနေကြိုဆိုပါရစေ။မြစီမရေဒီယိုကမြန်မာပြည်သူတွေအတွက်ထောက်နှက်တင်ဆက်ပေးလျက်ရှိပါတယ်။ကျမတို့ရဲ့မြစီမရေဒီယိုကိုနေ့စဉ်ည6နာရီခွဲကနေ9နာရီခွဲအထိလိုင်းဒိုမီတာ13မီတာ21.8 MHz ကနေပြီးတော့ဖမ်းယူနိုင်နိုင်ပါပြီ။ပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကဒီလောက်ပါပဲအခုဆက်လက်ပြီးတော့ဒီကနေ့ရရှိထားတဲ့နောက်ဆုံးရငွေလဲနော်ရွှေစည်းနဲ့အရေးကြီးကုန်စည်နှုန်းတွေကိုမမေသူကစူးစီးတင်ဆက်ပေးသွားမှာပါဒီနေ့အတွက်နောက်ဆုံးရငွေလဲလှယ်နှုန်းတွေကတော့အမေရိကန်ဒေါ်လာကိုစစ်ကောင်စီတတ်မှတ်စေ2100ကျပ်
ပြပရောင်လှုပ်သားလာစာနှုံ2639ကျပ်ပြင်ပပေါင်စီ3500ကျပ်စင်ကာပူဒေါ်လာကိုစစ်ကောင်စီတက်မှတ်စီ1586ဒသမ1ကျပ်ပြပရောင်လှုပ်သားလာစာနှုံ2132ကျပ်ပြင်ပပေါင်စီ2608ဒသမ54ကျပ်ဥရောပတရူရူကိုစစ်ကောင်စီတက်မှတ်စီ2290ဒသမ4ကျပ်ပြပရောင်လှုပ်သားလာစာနှုံ3086ကျပ်ပြင်ပပေါင်စီ3809ကျပ်ထိုင်းတပတ်ကိုစစ်ကောင်စီတက်မှတ်စီ60ကျပ်ပြင်ပပေါင်စီ69ကျပ်မလေးရှားဒရင်းကစ်ကိုစစ်ကောင်စီတက်မှတ်စီ448ဒသမ59ကျပ်ပြင်ပပေါင်စီ950ကျပ်ပေါင်စီရှိပါသေးတယ်ဟုတ်ပြပါငွေလဲလဲနှုံတွေကအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်နောက်ဆုံးရပြည်ရင်းရွှေစည်းနှုံတွေကတော့အခောက်ရွှေစည်းတစ်ချပ်သားကိုရွှေကုန်တဲ့အတင်းတက်မှတ်စေ36သိန်း68500ကျပ်ပြင်ပပေါင်စေ36သိန်း10000ကျပ်15ပဲ့ရည်တစ်ချပ်သားကိုရွှေကုန်တဲ့အတင်းတက်မှတ်စေ34သိန်း39218ကျပ်ပြင်ပပေါင်စေ34သိန်း8000ကျပ်ပေါင်စေရှိပါတယ်။ဖော်ပြပါရွှေစည်းနှုံတွေကအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်။နောက်ဆုံးရရန်ကုန်73စီစည်းနှုံတွေကတော့ဒီဇယ်တလီတာကို2410ကျပ်ပရီမီယံဒီဇယ်တလီတာကို2465ကျပ်အောက်တိန်92တလီတာကို2560ကျပ်အောက်တိန်95တလီတာကို2660ကျပ်ပေါင်စီရှိပါတယ်။ဖော်ပြပါဈေးနှုန်းတွေကအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်။နောက်ဆုံးရစားအုံးစီဈေးနှုန်းတွေကတော့စားအုံးစီတစ်ဖိတ်တာကိုစကောင်စီတက်မှတ်စီ4990ကျပ်။ပြင်ပပေါင်စီမှာတော့တစ်ဖိတ်တာကို1400ကျပ်ဈေးပေါင်နေပါတယ်။အခုဖော်ပြပါဈေးနှုန်းတွေကတော့အချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါလေရှင်။နောက်ဆုံးရငွေလဲနှုန်းရွှေဈေးနဲ့အရေးကြီးကုန်ဈေးနှုန်းတွေကိုမမေသူကစူးစီးပြီးတင်ဆက်ပေးသွားခဲ့တာပါ။အခုကတော့ဒီကနေ့အတွက်သတင်းသုံးသပ်ချက်အစီအစဉ်ကိုနားဆင်ရမှာပဲဖြစ်ပါတယ်။မင်္ဂလာပါခင်ဗျာဒီနေ့ရဲ့သတင်းဆောင်မအနေနဲ့သွေးပြက်နေတဲ့အကျန်းဖက်စစ်ကောင်စီဆိုတဲ့ခေါင်းစဉ်နဲ့တုံ့တက်ပြီးသွားမှာပဲဖြစ်ပါတယ်အကျန်းဖက်စစ်ကောင်စီတပ်တွေဘလောက်ထိသွေးပြက်နေလဲဆိုတာစစ်ကောင်စီရဲ့လျှို့ဝှက်ကြီးညာချက်တွေလှုပ်ဆောင်ချက်တွေကိုကြည့်ရင်သိနိုင်ပါတယ်အခုချိန်မှာအကျန်းဖက်စစ်ကောင်စီတပ်တွေဖျို့ဖျဲဖြစ်ပြီးတော်လိုင်းတပ်တွေကြောင့်သေဆုံးသူသေဆုံးအလင်းဝင်သူဝင်ဒုက္ခတာဖြစ်သူတွေနဲ့အင်အားလျော့နေလာခြင်းမှာစစ်ကောင်စီကညံညံတဲ့မျိုးစုံထုတ်သုံးနေရပြီဖြစ်ပါတယ်အခုချိန်မှာပြစ်မှုပေါင်းစုံနဲ့ပြစ်ဒဏ်ခံထောင်ကျနေရတဲ့စစ်ကောင်စီတပ်သားတွေကိုဝန်ခံတဲ့ထောင်ကပြန်ထုတ်ပြီးစစ်မှုပြန်ထမ်းခံရတဲ့အခြေအနေလည်းဖြစ်နေပါပြီဒါပြင်တပ်ပြေးတွေခွင့်မဲ့ပြက်ကွက်နဲ့တက်ကိုပြန်မလာသူတွေကိုပြန်လာစေပြီးတော့စစ်မှုပြန်ထမ်းဖို့ပြစ်ဒဏ်ကင်းလွတ်ခွင့်ပေးမယ်ဆိုပြီးမျက်နှာကြိုတွေးနေရတဲ့ဘဝကိုလည်းအကျန်းဖက်စစ်ကောင်စီရောက်နေပြီဖြစ်ပါတယ်ဒီချိန်မှာစစ်ကောင်စီတပ်တွေကြောက်လန့်သွေးပြက်နေတယ်ဆိုတာကိုသူ့ရဲ့လျှို့ဝှက်ထုတ်တဲ့ကြေညာချက်ကသက်သေပြလိုက်ပါတယ်အကျန်းဖက်စစ်ကောင်စီကတနိုင်ငံလုံးမှာရှိတဲ့တပ်ရင်းတပ်ဖွဲ့တွေအနေနဲ့တော်လိုင်းတပ်တွေရဲ့လောက်ကိုကြာဆုံးမှုမရစေဖို့အတွက်ညွန်ကြားချက်ဆိုပြီးတော့ထုတ်ပြန်လိုက်ပါတယ်အဲ့ညွန်ကြားချက်ထဲမှာခုခံစစ်အတွက်စခန်းတွင်းမိုင်းထောင်ဖို့ကင်းမုံဝင်ဖို့နဲ့လမ်းကြောင်းမသုံးဘဲသတင်းပေါက်ကြားမှုမရှိအောင်ဆောင်ရွက်ဖို့ဆိုပြီးပါဝင်နေပါတယ်။နောက်ပြီးစစ်ကောင်စီရဲ့လှုပ်ရှားစစ်ကြောင်းတွေအနေနဲ့စခန်းတွင်းအခြေပြုမနေထိုင်ကြဘဲစခန်းဝန်းကျင်တစ်ဝိုက်နယ်မြေစိုးမှုမှုဆောင်ရွက်ဖို့နဲ့စခန်းအပြင်မှာသာအခြေပြုနေထိုင်ကြဖို့ဆိုပြီးလဲစစ်ကောင်စီကညွန်ကြားထားပါတယ်။စခန်းတွင်မိုင်းထောင်ထားဖို့ဆိုတဲ့နေရာမှာမြေပြင်မှာအမှန်တကယ်မိုင်းထောင်ဖို့မိုင်းထောင်ရမယ်ဆိုတဲ့ညွှန်ကြားချက်ကိုမလိုက်နိုင်ရင်တာဝန်ရှိသူအစဉ်အဆက်ကိုအရေးယူမယ်ဆိုပြီးလဲညွှန်ကြားချက်မှာပါဝင်ပါတယ်။ဒါပြင်စစ်ကောင်စီတပ်တွေအနေနဲ့ကင်းဘုံဝင်ဆောင်ရွက်ရမှာစစ်တပ်ဘက်ကအကျိုးမြတ်ရရှိစေဖို့အတွက်သတင်းပေါက်ကြားမှုကိုအလေးနက်ထားလိုက်နာကြဖို့လှုပ်ရှားမှုစစ်ကြောင်းတွေအနေနဲ့လမ်းကြောင်းလုံးဝမသုံးဖို့ညွှန်ကြားချက်ပေးထားတာဖြစ်ပါတယ်။
နောက်ပြီးစစ်တပ်တန်ရင်တပ်ဖွဲ့တွေကိုတော်လိုင်းတပ်ဖွဲ့တွေကချောင်းမြောင်းပစ်ခတ်မှုတွေမရှိစေဖို့အတွက်ကင်းမုံဝစ်တာကိုကိုတိုက်ထဲကလွှဲပြီးဘသူမှမသိအောင်ဆောင်ရွက်ဖို့နဲ့ PDF တွေကိုလက်ဦးမှုရယူချေမှုနိုင်ရေးစက်မှတ်ဆောင်ရွက်သွားဖို့လဲအကြမ်းဖက်စစ်ကောင်စီကညွှန်ကြားထားပါတယ်။အကြမ်းဖက်စစ်ကောင်စီရဲ့ညွှန်ကြားချက်တွေကိုကြည့်မယ်ဆိုရင်ချင်းနီကတော်လိုင်းတပ်ဖွဲ့တွေနဲ့ပြောင်းမြန်အနေထားရောက်နေတာကိုတွေ့ရမှာဖြစ်ပါတယ်။တော်လိုင်းတပ်ဖွဲ့တွေလက်နက်ကင်တော်လိုင်းစတင်တဲ့အချိန်ကနေနှစ်နှစ်နီးပါးကြာတဲ့အထိပျောက်ကြားစနစ်ကိုအသုံးပြုကြတာပါ။တော်လိုင်းတပ်ဖွဲ့တွေဟာတိတ်ဆိတ်လျော့ဝက်လှုပ်ရှားကြရတဲ့အပြင်အကြမ်းဖက်စစ်ကောင်စီဘက်ကလူသူလက်နက်တာလုံအင်အားနဲ့ခြေမုံနာခံကြပါတယ်။အခုချိန်မှာတော့အကြမ်းဖက်စစ်ကောင်စီဘက်ကလှုပ်ရှားစစ်စင်ရေးတွေမှာလမ်းကြောင်းတော်မတုံးရတော့ဘဲပျောက်ကြားပုံစံခိုးကြောင်ခိုးဝက်တိုက်ခိုက်ခိုင်းနေတဲ့အနေအထားဖြစ်ပါတယ်။အကြမ်းဖက်စစ်ကောင်စီကောင်းဆောင်ကိုယ်တိုင်တော်လိုင်းတပ်ဖွဲ့တွေရှမ်းပြည်မြောက်ပိုင်းတိုက်ပွဲတွေမှာတာလွန်အင်အားကိုသုံးပြီးသူတို့ရှုံးရတာပါလို့ဆိုပြီးတော့ပြောဆိုထားတာတွေ့ရပါတယ်။နှစ်ပေါင်းများစွာစနစ်ကျဖွဲ့စည်းထားတဲ့မြန်မာစစ်တပ်ကို၃နှစ်နီးပါးစုဖွဲ့တည်ထောင်ထားတဲ့တော်လိုင်းအဖွဲ့တွေကတိုက်ခတ်ရတာဟာခါချင်းကောင်းလေးတောင်ကြီးကိုဖြိုနေတာနဲ့နှိုင်းယှဉ်ရမှာဖြစ်ပါတယ်။ဒါပေမဲ့အဲ့ဒီစနစ်တကျဖွဲ့စည်းထားတဲ့မြန်မာစစ်တပ်ဆိုတဲ့အဖွဲ့အစည်းတစ်ခုလုံးအခုချိန်မှာသွေးပြန့်နေပြီဆိုတာကိုဖော်ပြရင်ဒီနေ့ရဲ့သတင်းဆောင်မကိုအဆုံးသတ်လိုက်ပါရခင်ဗျာ連動到這邊嘛တော့ passen တက်ဆက်ပေးနေကြဖြစ်တဲ့တော်လန်ချင်းများနဲ့ခစ်တဲ့မြန်ပြည်ကကောက်နှုတ်ထားတဲ့ insight မြန်မာအစီအစဉ်ကိုနားဆင်ရမှာပါအခုပိုင်းမှာတော့သတင်းတော့ကိုအောင်သူရရဲ့အကြောင်းကိုမေးမြန်းသွားမှာပဲဖြစ်ပါတယ်နားဆင်ပါရှင်မင်္ဂလာပါခင်ဗျာအခုနားဆင်ရမယ့်အကြောင်းအရာကိုတော်လန်ချင်းများနဲ့ခစ်တဲ့မြန်မာပြည် podcast မှာကောက်နှုတ်ထားတာဖြစ်ပါတယ်အခုအပိုင်းမှာတော့သတင်းတော့ကိုအောင်သူရအကြောင်းမေးမြန်းထားတာဖြစ်ပါတယ်ခင်ဗျာအဲ့တော့အခုအနေနဲ့ပေါ့နော်ဒါပိုင်းပြောပြောဒီပြည်သူအတွက်အကောင်းဆုံးစူးစမ်းပေးခဲ့တဲ့သတင်းသမားတယောက်အနေနဲ့အခုလက်ရှိမှာပြည်သူတွေမှာပေါ့နော်စိတ်ပင်ပန်းရတဲ့ကြားထဲမှာသူတို့ရဲ့တစ်ခါကြရင်ဥတီချက်ကြီးအပြောက်ဆုံးနေရမျိုးရှိတယ်ပြီးွားရင်ဒီတစ်ဖက်ကစစ်တပ်ဘာသာပြန်ဒီသတင်းသမားတွေရဲ့စနစ်တွေအဲ့လိုမျိုးအဓိကတော့သူတို့ကြောက်ပါတော့အဲ့ပုံတွေမှာတကယ်ပြည်သူတွေကတချို့အနေထားတွေမှာသတင်းမှန်တွေတကယ်ဖြစ်ပျက်နေတဲ့အကြောင်းအရာတွေနဲ့ဝေးကော်လာတာမျိုးရှိတယ်ပေါ့နော်အဲ့တော့ပုံမှန်ပြည်သူတွေဒီသတင်းအနေနဲ့ထိတွေ့အောင်သတင်းမှန်အနေနဲ့ကြီးစားအောင်ပြီးတော့သူတို့ရဲ့တာဝန်သူတို့ပုံဝင်နားလည်းလာအောင်ပေါ့နော်ဘလို့အရာမျိုးတွေအတင်းတော်ဆုံးဖြစ်မယ်လို့အခုအနေနဲ့ထင်မြင်ပါတယ်ဒီ digital media ခင်မှာပေါ့နော်သတင်းတူသတင်းမတွေကတော့အရန်ပေါ်ပါတယ်အထူးသဖြင့်ဒီစစ်တပ်ကလည်းဒီလိုမျိုးသတင်းတူသတင်းမသတင်းရောင်တွေဒီလိုထုတ်လွှင့်ပြီးတော့ပဲလူလူကိုဝေဝါတော့အောင်လူလူကိုကျင်းထဲတာပေါ့နော်ဒါမျိုးတွေလုတ်တာကတော့ဒါတောက်လျှောက်လုံးလာခဲ့တာပေါ့အဲ့တော့ပြည်သူလူထုအနေနဲ့ကတော့နံပါတ်1ကတော့ဒီတရားဝင်မီဒီယာတွေမှာရှင်းသားဖော်ပြတဲ့သတင်းတွေကိုပဲယုံကြည်ဖို့ပေါ့နော်သတင်းတစ်ခုကိုဖတ်လိုက်ပြီးဆိုတာနဲ့ဒီသတင်းကခိုင်လုံမှုရှင်းမရှိဆိုတာအရင်ဆုံးသုံးသပ်ပြီးလို့ချင်းဘယ်မီဒီယာမှာဖော်ပြတာလဲသူကတရားဝင်မီဒီယာလားလူမီဒီယာမျိုးစားလဲဆိုတာနည်းနည်းလေ့လာပြီးတော့မှดาวตะเด้งโหโหฉิ่นเฉิมยုံโหดานัมเบอร์1ยีจีบาเลยครับไอ้หลุมมามุโลษิยกูอ่ะส่งเพ็ดเฉ่ล้วยซอนได้นะบ่เนาะแล้วตะคูอ่ะเจนรุดิหน่วยอูดอลลาร์เยอะโหออมเงินโหตลอดเลยฉินนี่กองนี่ในฐานะเนี่ยบ่เนาะโหเบเชิงออมเงินมะแล้วสระไม่เปล่าไหนเป็นเนี่ยอูฉินนี่หน่วยอูดอลลาร์เยอะไม่จ่าชုံได้บ่ดีเอียจีสะแตตะคูโหปิดดุดูอ่ะ18ล้านแล้วပြန်ပြီးတွန်းလှန်တော်လှန်နေစားကမ္ဘာမှာရှိတော့မရှိဘူးเนาะဒါအခုလူငယ်တွေ generation set တွေ PDF တွေဥဆောင်ပြီးတော့ဒီတိုင်းအသားလက်နက်ကနေတွဲပြီးတော့ဆက်နာရှင်ကိုတွန်းလှန်နေတဲ့အပိုင်းမှာအောင်မြင်မှုရလာတယ်လို့တော့ပြောလို့ရပါတယ်ခင်ဗျာဟိုကျွန်တော်တို့လူမျိုးနေမိတွေများလာတယ်ထိန်းချုပ်နေမိတွေများလာခဲ့တယ်ပေါ့เนาะအဲတော့ပြည်သူလူထုအနေနဲ့အ ਨੇ ဆုံးလောကမှာနှစ်ခုပေါ့เนาะဒီချိန်မှာတော့ဒီငွေကြေးထောက်ပံ့မှုရေးကြည့်ပါလေလက်နက်ကိုင်တော်လိုင်းဆက်သွားဖို့ဆိုငွေကြေးထောက်ပံ့မှုဆိုနေမှာပတ်စံတနိုင်လူပတ်စံမလူနာနဲ့လူကလည်းဒီကလစ်နှိပ်တဲ့လုပ်ငန်းတွေကိုလုပ်လို့ရပါတယ်နောက်တစ်ခုကပြည်သူလူထုအနေနဲ့သွေးမကွဲဖို့လို့ပါတယ်ခင်ဗျစစ်တပ်ကတော့သွေးခွဲပါလိမ့်မယ်တော်လိုင်းရာစုနဲ့
ဒီပြည်သူလူထုကြအယူဂျီနဲ့ပီဒီအက်ကြအယူဂျီနဲ့အီကိုကြတွေးခွဲတဲ့လုပ်ငန်းတွေလုပ်ပါလိမ့်မယ်အဲ့ဒါကျွန်တော်တို့မယုံမှုလုပ်ပါတယ်ကျွန်တော်တို့ဒီအဓိကကျွန်တော်တို့စိတ်ထဲမှာအမြဲထားပေါ်တော့ဒီဆက်အနာကျင်စနစ်ပြုတ်ကြရပါဆက်အနာကျင်စနစ်ပြုတ်ကြပြီဒီမိုကရေစီစနစ်ကိုရောက်လာတဲ့အချိန်ကြမှာတော့ကိုယ့်ရဲ့အားမလို့အားမရဖြစ်တာတွေကိုမျိုးစိတ်ချိန်မှာမြင်ခဲ့တဲ့
ော်ဆုံးလောက်ရမယ့်အလုပ်ကတော့ဆက်နာခြင်းစနစ်ပြုတ်ကြရပါပဲ။အဲဒီဟာလမ်းကိုတော့တွေ့ဖြေမသွားရင်ကျွန်တော်တို့တော်လန်ရေးအချိန်တိုတည်းမှာအောင်မြင်မယ်လို့ပြောလို့ရပါတယ်ခင်ဗျ။ကျေးဇူးတင်ပါတယ်ခင်ဗျ။အခုပြောရတာတကယ်လိုအပ်တဲ့အခုလက်ရှိမှာရောဒါတောက်လျှောက်ဒါတော်လန်ရေးအတွက်ပေါ့တကယ်လိုအပ်နေတဲ့အချက်တွေပါပဲ။နောက်ဆုံးအနေနဲ့အခုကိုမေးချင်တာအကယ်၍ကျွန်တော်တို့ဒီတော်လန်ရေးပြီးမြောက်ပြီးရဲ့တော်လန်ရေးအလွန်ကာလမှာပေါ့နော်။တော်လိုင်းလွန်ကားလာမှာကျွန်တော်ဘလို့အမျိုးအနေထားဖြစ်လာနိုင်လဲပေါ့အချို့ချောက်ရလဲဒါတုံးသက်တာအခုလည်းနဲ့ကင်အလိုမျိုးဖွဲ့စည်းအရန်များလာတယ်ရှင်ရထပ်ပို့ပြီးတော့အဲ့အတွက်ဒါမြန်မာနိုင်ငံအရန်ထိန်သိမ်းရခံပဲပေါ့နောက်အချို့ချောက်ရလဲဒါပြည်သူတွေကပေါက်ဖွာလာတယ်ပြည်သူတွေပဲဖြစ်တဲ့အတွက်ဒါဘာလို့ပြောတခုခုလှုပ်ဆောင်နေနေရမှာအများကြီးဆင်ပြေသွားတယ်ပေါ့ဒီလိုမျိုးပြောဆိုတုံးသက်နေကြတာတွေ့ကြတယ်ပေါ့အဲ့ပေါ်မှာလဲပြည်သူတွေကတခုခုနှစ်ပုတ်ဆင်းနေနေထားရရှိရပေါ့အခုလိုတကယ်မြေပြင်မှာတဲ့သတင်းတွေရယူကိုယ်ကံတေချာလေးလာအိမ်မှာတကယ်ပြည်သူလူထုတည်တည်တည်ဆိုင်တဲ့တကယ်သတင်းတွေထိုးစားပေးနေတဲ့လူကြောင်းနေတဲ့ဒီအပေါ်မှာဟောကိုဘလို့မြင်လဲပေါ့ဒီတော်လန်ရင်တခုမှာတော့လက်နက်ကင်တော်လန်ရင်မှာတော့ဘေးရွက်ဆူကျိုးတွေဆိုတော့ရှိကြတာပေါ့နော်ဒါပေမဲ့ကျွန်တော်တို့ဒီလက်နက်ကင်ရတဲ့အကြောင်းရင်းကိုပြန်ပြီးကြည့်တဲ့အခါမှာကျွန်တော်တို့တိုင်းရင်းသားလက်နက်ကင်အဖွဲ့အစည်းတော်တော်များများကလည်းလက်နက်ကင်ရတဲ့အကြောင်းရင်းကနိုင်ငံရေးကြောင့်သူတို့လက်နက်ကန်ကြတာပေါ့နော်တန်းတူညီမကြီးတရားမျက်တာကြီးတောင်းဆိုပြီးတော့လက်နက်ကန်ကြတယ်ကျွန်တော်တို့အမျိုးတော်လန်ရင်မှာဒီ PDF တွေဆိုလဲဒါဆက်နာရှင်ပြုတ်ကြဖို့တရားမျက်တာနဲ့စနစ်ပေါ်ဖို့အတွက်လက်နက်ကန်ခဲ့ကြတယ်ပေါ့နော်အဲ့တော့သူတို့ရဲ့မူလရွယ်ချက်ကဆက်နာရှင်စနစ်ပြုတ်ကြရေးဒီမိုကရေစီစနစ်ဖော်ဆောင်ရေးပေါ့နော်ဒီလိုလက်နက်ကန်တဲ့အတွက်ဒီမိုကရေစီစနစ်ကိုပြန်ပြီးသွားတဲ့အခါမှာတည်ကြပါရဲသူတို့တွေကဒီလက်နဲ့ဆွတ်လို့မဲ့လူတွေအများကြီးပဲပေါ့နော်လက်နဲ့ဆွတ်လို့ပြီးတော့ကိုယ်လုံးကိုပြန်ပြီးလောက်ကြမဲ့လူတွေရတယ်လို့များပါတယ်အ ਨੇ အချင်းတော့ရှိကောင်းရှိနိုင်ပါတယ်တချို့အဖွဲ့တွေကတော့ဒီပုံစံမျိုးစုံနဲ့ဆက်ပြီးရက်တည်ကြနိုင်တယ်ဒါပေမဲ့ကတည်ကြတခုပေါ့နော်ဒီလက်နက်ကအင်အားစုတွေမှာထူခြားတာတခုကတော့သူတို့ကဒီပြည်သူလူထုကိုသူတို့ကအခြေပြုထားတယ်ပြည်သူလူထုထောက်ခံမှုမရရင်သူတို့လက်နက်ကင်အဖွဲ့အစည်းဆိုတာရက်တီလို့မရဘူးပေါ့နော်အဲ့လိုသူတို့ကိုယ်တိုင်ကလက်နက်ကင်ထားတဲ့အဖွဲ့တွေကိုယ်တိုင်ကယုံကြည်တယ်ပြည်သူ့ဗရဏထားတဲ့အတွက်ပြည်သူလူထုကမလိုလားတဲ့အချိန်ပေါ့နော်အဲ့ချိန်ကျရင်သူတို့လက်နက်ဆွန့်ဖို့ဆိုတာလေသူတို့ဝင်လေးမှမဟုတ်ဘူးတော်လိုင်းပြီးသွားတဲ့အချိန်ကျလို့ရှိရင်ဆက်နာရှင်စနစ်ပြုတ်သွားတဲ့အချိန်ကျရင်ဒီလက်နက်ဆွန့်ဖို့ကိစ္စဆိုတာသိခဲနဲ့ပြဿနာတော့မဟုတ်ဘူးပေါ့နော်ပြည်သူလူထုမလိုအပ်တဲ့အချိန်မှာသူတို့လက်နက်ကိုဆွန့်ပါပဲဒါသိကြတယ်အဲ့တော့အရင်ဆိုရင်ကြာမရှိဘူးဒီဂျာကာလာလို့ပေါ့နော်ကျွန်တော်တို့ဒီရွေးကောက်ပွဲထက်ကျင်းပါပြီးတော့မှဒီဆက်နာရှင်စနစ်ချုပ်ပြင်းသွားပြီးတော့ဒီရွေးကောက်ပွဲကျင်းပါပြီးအစိုးရတက်မတက်ခင်ပေါ့နော်ဒီဂျာကာလာတခုမှာတော့နည်းနည်းလေးပြဿနာလေးတွေရှိနိုင်ပါတယ်ရှိနိုင်ပေမဲ့ကျွန်တော်တို့ယုံကြည်တာကတော့ပြည်သူလူထုကနေပဲထိန်းချုပ်သွားမယ်လို့ယုံကြည်တယ်နိုင်ငံရေးကောင်းတော့နေရာနေပဲဒီဟာကိုထိန်းချုပ်သွားမယ်လို့ယုံကြည်တဲ့အတွက်ပြည်ရဆိုကြတော့အများကြီးမဖြစ်နိုင်ပါဘူး။မဆိုအခြေခံအကြောင်းရင်းကအလုံးလက်နဲ့ကင်တာမာဖီးယားကိုင်းဖွဲ့တယ်လို့ဒီပတ်ဆက်လို့ကျွန်တော်လက်နဲ့ကင်တာမဟုတ်လေ။တရားမျှတတဲ့စနစ်ပေါ်ပေါ်ဖို့အတွက်တော်လိုင်းရင်းလုပ်တဲ့လူတွေဖြစ်တဲ့အတွက်သူတို့ကိုယ်တိုင်ကတော့မတရားမှုကိုသူတို့ဆက်လုံးမှာမဟုတ်ပါဘူး။ဒီအာဏာရှင်စနစ်ချုပ်ငြိမ်းသွားတဲ့သူတို့လည်းကိုယ့်လူကိုပြန်လုံးမဲ့လူတွေအများကြီးဖြစ်လာမှာ။ဟုတ်တကယ်ကျေးဇူးတင်ပါတယ်။အခုအဲရောအခုဒါအခုကိုပြောပြတဲ့အကြောင်းအရာတွေပေါ့နော်နောက်ထောင်နေတဲ့သူတွေအတွက်အခုအနေနဲ့ပြီးအောင်မြန်မာပြည်သူလူထုပေါ့နော်သူတို့ကိုအခုအနေနဲ့ပြောပြခြင်းနဲ့စကားလေးအရှင်းပြောင်းပြီးအောင်ပေါ့ဩအခုချိန်မှာဆိုရင်နွေဒေါ်လာကြီးကတော်တော်လေးခီးရောက်နေပြီပေါ့နော်ခီးရောက်နေတယ်အာဒီကျွန်တော်တို့ PDF လူငယ်တွေကလည်းအသက်ကိုရင်းပြီးတော့ဒီဆက်နာရှင်ပြုတ်ကြရေးအတွက်တိုက်ပွဲဝင်နေတယ်ပေါ့နော်အဲ့ဒီချိန်မှာပြည်သူလူထုအနေနဲ့ဒီသူတို့ကိုကူညီထောက်ပံ့ပေးဖို့လိုပါတယ်နံပါတ်၁ကနောက်တစ်ခုကကြတော့ကျွန်တော်တို့ချင်းချင်းသွေးမကွဲဖို့လိုပါတယ်ကျွန်တော်တို့သွေးကွဲအောင်တော့ဆရာနာရှင်ကတော့ပုံစံမျိုးစုံနဲ့ဒါစ조사နေပါပဲကျွန်တော်တို့သွေးမကွဲသေးရတော့ကျွန်တော်တို့ဆရာနာရှင်မနိုင်စရာအကြောင်းမရှိပါဘူးအဓိက
ကျွန်တော်တို့သွေးမကွဲဖို့လိုပါတယ်ဒီကရင်ပဲဖြစ်ကချင်ပဲဖြစ်ဖြစ်ရခိုင်ပဲဖြစ်ပါတော့တော်လန်အင်အားစုတွေအားလုံးသွေးမကွဲပဲနဲ့ဆရာနာရှင်ပြုတ်ကြရေဟိုတာဥတည်သွားမယ်ဆိုရင်ကျွန်တော်တို့ဒီပွဲကမနိုင်ရအကြောင်းမရှိပါဘူးနော်ဒီဆရာနာရှင်စနစ်ပြုတ်ကြပြီးတဲ့နောက်ပိုင်းမှာကျွန်တော်တို့အချင်းချင်းကညှိနှိုင်းလို့မရတဲ့ကိစ္စဆိုတာမရှိတော့ပါပဲကျွန်တော်တို့ချင်းချင်းကြားမှာဆိုရင်ဆွေးနွေးညှိနှိုင်းလို့ပြေလည်သွားမဲ့ကိစ္စတွေအများကြီးရှိပါတယ်အဲ့တော့လောလောဆယ်မှာကျွန်တော်တို့သွေးမကွဲဖို့အရေးကြီးဆုံးပါပဲခင်ဗျာဟုတ်ကဲ့ခင်ဗျာဒါအကိုရဲ့ဘဝတောက်လျှောက်ပေါ့နော်အကိုရဲ့ကိုစွမ်းဉာဏ်စွမ်းရှိနေအားထုတ်ပြီးတော့ဒါစူးစမ်းပြီးရလာတဲ့အတွေ့အကြုံတွေအသိပညာတွေပြီးရင်ဒါအကိုအများကြီးအခက်အခဲမျိုးစုံကိုဖြတ်ကျော်ပြီးမှရလာတဲ့အတွေ့အကြုံတွေမျှော်ဝေပြီးရတော့ကြောင်းတော့ပြီးတော့ဒီမြန်မာနိုင်ငံရဲ့လူလူတော်လိုင်းပေါ်မှာအကိုရဲ့စိတ်စေတနာနဲ့ပြောပြပေးတဲ့ဒီနီးလန့်နေပြီးအကိုရဲ့ဒီအောင်တဲ့တုံးတဲ့ချက်တွေကြောင့်လေကျွန်တော်တို့ဒေါ်လာညများနဲ့ခေတ်တင်မှာပြီးရောဒီကျွန်တော်တို့အကိုရဲ့ပြောဆိုချက်တွေနားထောင်နေတဲ့ဒီပေါကနာတောင်းနဲ့သူရောအထူးပဲကျေးဇူးတင်ရှိနေပါတော့ခင်ဗျာဒီနေ့ဒီချိန်မှာလည်းကျွန်တော်တို့အချိန်ပေးရတဲ့အတွက်လည်းကျွန်တော်တို့ကအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်တို့ရဲ့ဒေါ်လာချင်းများနဲ့ခေတ်တင်မြန်မာပြည်ပေါကက်ကိုအဆုံးထိတေချာနားထောင်ပေးရတဲ့အရင်မဲ့ဝမ်းသာရပါတယ်ခင်ဗျာဒီချိန်ဒီကာလကကျွန်တော်တို့မြန်မာနိုင်ငံကိုချစ်မြတ်နိုးတဲ့သူတိုင်းအတွက်အရန်ခက်ခဲစိတ်ပင်ပန်းနေရတဲ့ကာလလည်းဖြစ်ပါတယ်ကျွန်တော်ကိုရိုင်းလည်းအရန်စိတ်ပင်ပန်းရပါတယ်တခါတလေလုံးဝစိတ်ပြက်လက်ပြက်ဖြစ်သွားတဲ့အချိန်တွေလည်းရှိပါတယ်ဘလို့ပဲဖြစ်ဖြစ်ပေါ့ဗျာဒီခေတ်ဆိုးစနစ်ဆိုအဆုံးသတ်ဖို့အတွက်ကျွန်တော်တို့မှလည်းတာဝန်ရှိသလိုနိုင်ငံသူနိုင်ငံသားတိုင်းမှတာဝန်ရှိပါတယ်ခင်ဗျာဒါကြောင့်ဘာတွေဘလို့ပဲကြုံရအားတင်းပြီးတော့ဒီစစ်အာဏာရှင်အမြင့်ပြည့်ရေးမြန်မာနိုင်ငံအမြန်ဆုံးအေဂျင့်ရေးနဲ့တိုးတက်ရေးကိုကျွန်တော်တို့ရှေ့ရှုပြီးရှေ့ဆက်နေရမှာဖြစ်ပါတယ်သတင်းချဲ့လက်ရယူခြင်းရဲ့အဓိကအကျိုးသက်ရောက်မှုကကျွန်တော်တို့ဒါနိုင်ငံတွင်းအခြေအနေတွေကိုနိုင်ငံတကာမီဒီယာတွေသိစေမယ်သူတို့ကိုအာရုံစိုက်စေမယ်ပြီးတော့ကျွန်တော်တို့ຫນွေဦးတော်လန်ရေးအတွက်အသက်တွေအထောက်အထားတွေကိုစူးစီးပေးနိုင်ခြင်းပဲဖြစ်ပါတယ်ကျွန်တော်တို့ရဲ့စူးစမ်းအားထုတ်မှုတွေကိုတကယ်သဘောကျနှက်ချိုက်လဲဆိုရင်ဒါကျွန်တော်တို့ရေရှည်ရက်တီရေတော်ဝိုင်းဝန်းပံ့ပိုးပေးဖို့ကျွန်တော်ဒါတိုက်တွန်းလိုပါတယ်ကျွန်တော်စေတနာရှင်တွေနားထောင်တဲ့သူတွေရဲ့လာစဉ်ပံ့ပိုးကူညီမှုတွေဒါမှမဟုတ်တစ်ချိန်ဆိုတစ်ချိန်ထိထိရောက်ရောက်ပေးပို့လှူဒန်းမှုတွေကဒါကျွန်တော်တို့ရှိစားဖို့အတွက်အရန်ရေးကြည့်ပါရခင်ဗျာ။ဒါကြောင့်အဲ့လိုမျိုးဝိုင်းဝန်းပံ့ပိုးကူညီမှုတိုင်းကိုလည်းကျွန်တော်အထူးပဲကျေးဇူးတင်ပါကြောင်းတည်ပေးလိုက်ရပါရခင်ဗျာ။မြမပြည်အမြန်ဆုံးလွတ်လပ်ပါစေ။ပြည်သူများအမှန်မြင်၍အမြင်မှန်နိုင်ကြပါစေခင်ဗျာ။မင်္ဂလာပါမြစီမရေဒီယိုကနေကြိုဆိုပါရစေမြစီမရေဒီယိုကမြန်မာပြည်သူတွေအတွက်ထောက်နှက်တင်ဆက်ပေးလျက်ရှိပါတယ်ကျမတို့ရဲ့မြစီမရေဒီယိုကိုနေ့စဉ်ည6နာရီခွဲကနေ9နာရီခွဲအထိလိုင်းဒိုမီတာ13မီတာ21.1 MHz ကနေပြီးတော့ဖမ်းယူနိုင်ပါပြီဒေါ်လာချင်းများနဲ့ခေတ်သစ်မြန်ပြည် Insight မြန်မာအစီအစဉ်ကိုနားဆင်ကြကြတာပါအခုဆက်လက်ပြီး BNN ကစီစဉ်တင်ဆက်တဲ့တိုင်းရင်းသားဒေသတွေကသတင်းတွေတိုင်းရင်းသားတွေအတန်းနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတဲ့အစီအစဉ်ကိုနားဆင်ရမှာပါမင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဒီဇင်ဘာလ22ရက်နေ့အတန်းတွင်အစီအစဉ်တွေကိုစတင်နေပါပြီဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေတိုင်းသားတွေရဲ့အတန်းနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိလိုင်းတူ16မီတာ 19.3 MHz မှာဖမ်းယူနားထောင်နိုင်ပါတယ်ကျွန်မအမီပါဒီနေ့သတင်းတွေထဲမှာတော့ရခိုင်ပြည်ကြောက်ဖြူမြို့နယ်တစ်ပုတ်တောင်ဒညဝတီရေတပ်စခန်းအနီးမှာဒီကနေ့မနက်ပိုင်းကတိုက်ပွဲတွေဖြစ်ပွားခဲ့ပါတယ်။ကချင်ပြည်မြစ်ကနားမြို့တစ်ဖက်ကဗလမင်းထင်တရာစုပေါင်းဂိတ်အနီးမှာတော့ကြာသာပရိနေညာကပြစ်ခတ်တံတွေကြားခဲ့ရတယ်လို့ဒေသခံတွေကပြောပါတယ်။သတင်းလွှာတွေထဲမှာတော့သခိုင်းနဲ့ကချင်အဆက်ကတာမြို့နယ်မိုးတားလေးတိုက်နယ်မှာစစ်စင်ရေးသွားလုပ်တဲ့ drone တပ်ဖွဲ့ဝင်3ယောက်အပြန်လမ်းမှာစစ်ကောင်စီစစ်ကြောင်းနဲ့တိုးပြီးအသက်ခံခဲ့ရတဲ့အကြောင်းသတင်းပေးပို့ချက်နဲ့အမျိုးသားညီညွတ်ရေးအစိုးရယာယီသမ္မတကလူထုအထိခိုက်နေဖို့မိန့်ခွန်းမှာဘယ်လိုမျိုးပြောဆိုခဲ့တယ်လဲဆိုတာတွေကိုနားဆင်ရဖို့ရှိနေပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါ။
ရခိုင်ပြည်ကြောက်ဖြူမြို့နယ်တိပုတ်တောင်ဒညဝတီရေတပ်စခန်းဤမှာဒီနေ့မနေ့ပိုင်းကတိုက်ပွဲဖြစ်ပွားခဲ့ပါတယ်ဒီနေ့မနေ့ပိုင်း9နိုင်မှာတိပုတ်တောင်ရေတပ်စခန်းကထွက်လာတဲ့စစ်ကားတစ်စီးကိုရခိုင်တပ်တော်ရေက RPG နဲ့လမ်းပစ်ပြီးတဲ့နောက်တိုက်ပွဲဖြစ်ပွားခဲ့တာလို့ဒေသခံတယောက်ကနရင်စရာကိုပြောပါတယ်တိုက်ခိုက်ခံရတဲ့စစ်ကောင်စီရင်တန်းနဲ့စစ်ကောင်စီအရာရှိအကြီးပိုင်းလဲတယောက်ပါဝင်ပြီးထိခိုက်သေးဆုံးတန်ရာရရှိမှုအခြေအနေကတော့အသေးစိတ်မသိရသေးဘူးလို့ဆိုပါတယ်အခုတိုက်ပွဲဖြစ်ပွားခဲ့တဲ့ဒညဝတီရေတပ်စခန်းနေရာဟာစစ်ကောင်စီရဲ့ရခိုင်ပြည်နယ်ထဲအခြေစိုက်ထားတဲ့အကြီးဆုံးစခန်းနေရာဖြစ်ပြီးမနီးမဝဲမှာတော့မဒေးကျွန်းကတရုတ်စီမံကိန်းတွေရှိနေပါတယ်ဒီဇင်ဘာလ20ရက်နေ့ညကလည်းကြောက်ဖြူမြို့ရှိခမရ54နဲ့ပြူဟာကုန်းငလပွေရက်ကွက်မှာလုံချုံရေးယူထားတဲ့စစ်ကောင်စီတပ်အစိုးရနေပညာကောလိပ် GDC တောင်ကုန်းပေါ်ကနေစစ်ကောင်စီတပ်ဘက်ကပစ်ခတ်မှုတွေလုပ်ခဲ့ပါတယ်။ကချင်ပြည်နယ်မြစ်ကျနားမြို့တစ်ဖက်ကန်ဗလာမင်းထင်တရားစုပေါင်းဂိတ်အနီးမှာဂျာတာပရိနေညာကပစ်ခတ်တံတွေကြားခဲ့ရတယ်လို့ဒေသခံတွေကပြောပါတယ်။ဗလာမင်းထင်တရားစုပေါင်းဂိတ်မှာပုံမှန်ဖြတ်တန်းသွားလာနေတဲ့အချိန်ပြခတ်မှုဖြစ်ပွားခဲ့တာဖြစ်ပါတယ်စစ်ကောင်စီလက်အောက်ခံရဲတပ်ဖွဲ့ဝင်၃ယောက်လဲကျသွားတာကိုတွေ့ခဲ့ရတယ်လို့ဖြစ်စဉ်ကိုတွေ့ခဲ့တဲ့ပြည်သူတယောက်ကမြစ်ကြီးနားသတင်းချန်နယ်ကိုပြောပါတယ်ပြခတ်မှုဖြစ်ပွားပြီးနောက်မြစ်ကြီးနားကနေတန်ချက်ကကားတစ်စီးဖြတ်သွားတာကိုတွေ့ရပြီးတရားတလျှောက်နဲ့ပတ်ဝန်းကျင်မှာမီးတွေပိတ်ထားပြီးတော့စစ်ဆေးမှုတွေကိုလုပ်နေတယ်လို့အနီးနားဒေသခံတွေကပြောကြပါတယ်အဲ့ဒီဗလာမင်းထင်တရားစုပေါင်းဂိတ်အနီးမှာပြခတ်မှုတွေဖြစ်ပွားလေးရှိပြီး2021ခုနှစ်ဇွန်လ23ရက်နေ့ကလည်းပြစ်ခတ်မှုတွေဖြစ်ပွားခဲ့ပါသေးတယ်ရှငရင်းနေပြီဒီမော့ဆိုမျိုးနဲ့နောက်ဖက်ချမ်းတနီယာကိုဗိုလ်တဟူးနဲ့မနေ့ပိုင်းကစစ်ကောင်စီကနေတိုက်လေရင်နှစီနဲ့ဘုံဆက်လုံးထက်မနေ့ဂျဲချတိုက်ခိုက်မှုပြုလုပ်ခဲ့တယ်လို့တရခဏနေကပြောပါတယ်စစ်ကောင်စီဘုံဂျဲတိုက်ခိုက်တဲ့နေရာဟာတိုက်ပွဲဖြစ်ပွားတာမရှိတယ်လို့အရက်သားရှိရာနေရာဖြစ်တယ်လို့တရခဏမျိုးသမီးတစ်ယောက်ကပြောပါတယ်တိုက်လေရင်နှစီကနေပေါင်100ပေါင်200အလေးချိန်ရှိတဲ့ဘုံတီးတွေနဲ့ဘုံဂျဲတိုက်ခိုက်ခဲ့တာဖြစ်တယ်လို့ယူဆပြောဆိုမှုတွေလည်းရှိနေပါတယ်စစ်ကောင်စီကဘုံကျဲတိုက်ခိုက်မှုကြောင့်ဒေသခံတွေဟာထွက်ပြေးသိမ်းရှောင်နေရတယ်လို့ဒီဘုံကျဲမှုတွေထဲဒေသခံ၃ယောက်ထိခိုက်ဒဏ်ရာရှိသွားပါတယ်။တပင်းဒီစင်မာ၂၀ရက်နေ့နေ့လယ်ပိုင်းတုန်းကလည်းဖဲခုံမြို့နယ်နောက်ဘက်ချမ်းကိုစစ်ကောင်စီကလေရင်နဲ့ဘုံကျဲတိုက်ခိုက်ခဲ့ပါသေးတယ်။စစ်ကောင်စီကတိုက်ပွဲမဖြစ်ပွားပဲအရက်သားရှိရာနေရာတွေကိုမကြာခဏလေရင်နဲ့ဘုံကျဲတိုက်ခိုက်နေတာကြောင့်ဒေသခံပြည်သူတွေဟာစိုးရိမ်ထိတ်လန့်မှုတွေနဲ့ရင်ဆိုင်နေကြရပါတယ်။ချမ်းပြည်နယ်မြောက်ပိုင်းကုခိုင်မြို့နယ်လွယ်ပယ်စုစည်းရွာမှာလက်နက်ကြီးကြလို့အမျိုးသားတစ်ယောက်တေဆုံးခဲ့တယ်လို့ဒေသခံတွေကပြောပါရယ်။ကြာသာပရင်းနေ့နေ့လယ်တနာရီဝင်းကျင်လောက်မှာစစ်ကောင်စီဘက်ကပစ်ခတ်လိုက်တဲ့လက်နက်ကြီးဟာလွယ်ပယ်စုစည်းရွာကနေအိမ်တစ်လုံးပေါ်ကျရောက်ပောက်ကွဲခဲ့တာဖြစ်တယ်လို့ဒေသခံအမျိုးသားတစ်ယောက်ကပြောပါရယ်။လက်နက်ကြီးထိမှန်တေဆုံးခဲ့တဲ့သူဟာအသက်25နှစ်အရွယ်မိုင်းအိုက်လွေးဆိုသူဖြစ်ပြီးညီမဖြစ်သူအသက်24နှစ်အရွယ်လွေးအိုဆွေကတော့လက်နက်ကြီးကြီးစားထိမှန်ဒဏ်ရာရရှိခဲ့လို့စေကူတမှုခံယူနေရပါတယ်။လက်ရှိမှာတော့ကုခိုင်မြို့တွင်တိုက်ပွဲတစုံတရာဖြစ်ပွားတာမျိုးမရှိပေမဲ့စစ်တပ်ဘက်ကအရက်သားတွေနေတဲ့ဘက်ကိုလက်နက်ကြီးတွေနဲ့ပစ်ခတ်နေလို့ဒေသခံတွေစိုးရိမ်နေကြပြီးထွက်ပြေးတိမ်းရှောင်နေရတဲ့သူတွေလည်းရှိနေကြပါတယ်။ပုထူးနေတုန်းကကုခိုင်မြို့နယ်ဟိုကြံရွာတဲ့ကိုစစ်တပ်ကပစ်ခတ်လိုက်တဲ့လက်နက်ကြီးကြီးကြခဲ့လို့ဂယုဏလူမှုကူညီရေးအသင်းရဲ့ရင်မောင်ဦးအိုက်ကံလက်နက်ကြီးကြီးစားထိမှန်ဒဏ်ရာရရှိခဲ့ပါတယ်ရှင်။
ဟိနာတတုတွင်ဆောင်စစ်ကောင်စီတပ်တက်ခိုက်ခံရပြီးတဲ့နောက်တိရခါ900ထက်မနည်းလာရောက်ဖမ်းဆီးသွားတယ်လို့တိရခါနေနဲ့တော်လိုင်းရင်အစုတွေကပြောပါတယ်ဟိနာတတုတွင်ဆောင်စစ်ကောင်စီတပ်ကိုပုရုဟုနေနေ့လယ်၁၂ချိန်ခန့်က ထဝယ်စုပေါင်းစစ်ကြောင်းကနေစနိုက်ပါနဲ့တွားရောက်တိုက်ခိုက်ခဲ့တာကြောင့်စစ်ကောင်စီတပ်သား၂ယောက်တန်ရန်ရရှိခဲ့ပါတယ်။အဲ့ဒီဖြစ်စဉ်ဖြစ်ပွားပြီးတဲ့နောက်တန်ရန်60နီးပါးပါတဲ့စစ်ကောင်စီစစ်ကြောင်းဟာဟိနာကျေးရွာနေရှိဥယျာဉ်ခြံတွေထဲဝင်မွေနောက်ပြီးခြံလုတ်သားအမျိုးသား၅ဦးကိုစစ်ဆေးမေးမြန်းစရာရှိတယ်ဆိုတဲ့အကြောင်းပြချင်းနဲ့ဖမ်းဆီးခေါ်ဆောင်သွားတာပါစစ်ကော
ဆိုရင်နေကဆွေးနေကြပါတယ်ဟိန်နာတတ်တူတွင်ရဲ့ဆွန်ပြမြေတွေကြောင့်ပတ်ဝန်းကျင်ညံ့ညားမှုတွေဖြစ်ပေါ်ခဲ့တဲ့အတွက်ပြီးခဲ့တဲ့အစိုးရလက်ထက်တုန်းကလိုင်စင်တက်တန်းထပ်မတိုးပေးဖို့တိရခဏ်တွေကန့်ကွက်တာတွေရှိခဲ့ပေမဲ့စစ်ကောင်စီလက်ထက်မှာတော့စစ်ကောင်စီတပ်ကလုံခြုံရေးပေးပြီးဒူးဖော်နေတာတွေလှုပ်ဆောင်နေတာပါ နားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ် မြန်မာ စံတော်ချိန် ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်ဥဆက်ပြီးတော့သတင်းတွေကိုတင်ဆက်ပေးသွားမှာပါ စကိုင်းနဲ့ကချင်အဆက်ကတာမြို့နယ်မိုးတားလေးတိုက်နယ်မှာစစ်စင်ရေးသွားလုပ်တဲ့ drone တပ်ဖွဲ့ဝင် 3 ယောက်အပြန်လမ်းမှာစစ်ကောင်စီရဲ့စစ်ကြောင်းနဲ့တိုးပြီးအသက်ခံခဲ့ရတယ်လို့ကတာမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ကပြောပါတယ်အသေးစိတ်ကိုတော့ကချင်သတင်းဌာနကအမိုးကပြောပြထားပါတယ် ဖြစ်စဉ်ကတော့ကတာမြို့အဝင်မှာရှိတဲ့စစ်ကောင်စီဂိတ်ကိုဗုဒ္ဓဟူးနေ့မနက် 6:00 လောက်မှာ drone နဲ့တွားရောက်တိုက်ခိုက်ခဲ့ပြီးတဲ့အပြန် မင်္ဂလာတုခဆိုတဲ့ရွာအနီးမှာဖြစ်ခဲ့တာလို့ကတာမျိုးနယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ကတာဝန်ရှိသူတယောက်ကပြောပါတယ်။ကတာမျိုးအဝင်လမ်းဆောင်လေးလမ်းဆောင်ကိုသူကမြို့ရင်းကိုဒရုန်းနဲ့မစ်ရှင်သွားလို့တာအဲ့ဒီအပြန်မှာပဲစစ်ကြောင်းကပိတ်ပြီးတော့ပိတ်တော့ခံရရတာပေါ့လေအဲ့လိုပိတ်ပြီးတော့သူတို့ကပစ်တလိုက်တဲ့ခါတော့ဒါခြေပေါ်တော့ကျသွားတယ်။ဂျပန်စစ်ကြောင်းကိုရေးသ
လည်းစစ်တပ်ဘက်ကတယောက်သေဆုံးတယောက်ဒဏ်ရာရရှိခဲ့တယ်လို့သူကဆိုပါတယ်အသက်ခံခဲ့ရတဲ့သူတွေကတော့မူသားလီတိုက်နယ်ပြည်သူ့ကာကွယ်တပ်ဖွဲ့ရဲ့ drone တပ်ဖွဲ့ဝင်တွေဖြစ်ပြီးအသက်20ဝန်းကျင်အရွယ်တွေဖြစ်တယ်လို့ဆိုထားပါတယ်အဲ့ဒီစစ်ကောင်စီစစ်ကြောင်းဟာအင်အား60ဝန်းကျင်လောက်ရှိပြီးတော့ကတားမြို့နယ်တဲကိုစစ်ကြောင်းတွေပတ်ထိုးနေတာဖြစ်တယ်လို့ဆိုပါတယ်သူတို့အရှင်မလောလောဆယ်တော့အဲ့ဒီလေးတပ်ခုံကြီးကြောင်းထိုင်နေပြီးတော့ဒီခရိုင်မိသားစုမှာထိုင်နေဝန်ထမ်းအင်အားမှာထိုင်နေဒီကောင်လေးကယူလျားထိုင်နေဟောတန်ယူလူထဲမှာလည်းသူယူလျားထိုင်နေဟိုတရနေ့တည်းမတူရှိနေတာတော့ပုံရှိတယ်ဒါပြင်တစ်ဖက်မှာလည်းအဲ့ဒီဖြစ်စဉ်ဖြစ်တဲ့ဗုဒ္ဓနေညာတညလုံးလက်နက်ကြီးတွေနဲ့ရွာတွေဘက်ကိုရန်တမ်းပစ်ခတ်ခဲ့ပြီးတော့အယက်သားတယောက်သေဆုံးခဲ့တယ်လို့သိရပေမဲ့အသေးစိတ်အခြေအနေကိုတော့အတိမပြုတ်နိုင်သေးပါဘူးအဲ့ဒီ drone တပ်ဖွဲ့ဝင်တွေကိုတက်ဖြတ်သွားတဲ့စစ်ကောင်စီစစ်ကြောင်းဟာပြီးခဲ့တဲ့ဒီဇင်ဘာ16ရက်နေ့ကပင်မလွတ်ကျေးရွာကကတာမြို့နယ်ရဲ့ပကဖတ်သတင်းတာဝန်ခံအပါအဝင်3ယောက်ကိုတက်ဖြတ်ခဲ့တဲ့စစ်ကြောင်းဖြစ်တယ်လို့သိရပါတယ်ခင်ဗျာအစီအစဉ်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။
တော်လှန်ရေးတပ်ဖွဲ့တွေကမြို့သိမ်းတိုက်ပွဲတွေနဲ့စခန်းသိမ်းတိုက်ပွဲတွေဇက်တိုက်လှုပ်ဆောင်လာနိုင်တဲ့နောက်စစ်ကောင်စီတပ်ဟာအရသာပြည်သူတွေအပေါ်ပို့ပြီးတော့ဥတီတိုက်ခိုက်လာနေတဲ့အတွက်ခုခံတော်လှန်စစ်ရဲ့ရည်မှန်းချက်ကိုမမေ့ကြဘူးတော်လှန်ရေးအဖွဲ့အစည်းတွေကိုအန်ယူဂျီရဲ့ယာယီသမ္မတကတတိပေးပြောဆိုလိုက်ပါတယ်အခုလိုဘာကြောင့်ပြောဆိုလိုက်တာလဲခုခံတော်လှန်စစ်ရ
အင်္ဂါနေ့ကပြုလုပ်ခဲ့တဲ့39ချိန်မြောက်အစိုးရအဖွဲ့အစည်းအဝေးအဖွဲ့မိတ်ကွန်းမှာယာယီသမ္မတဒူဝါလက်ရှိလာကထက်သွင်းပြောကြားခဲ့တာဖြစ်ပါတယ်။ခုခံတော်လှန်ရေးရည်မှန်းချက်နဲ့ပတ်သက်ပြီး NUG ယာယီသမ္မတဒူဝါလက်ရှိလာကအခုလိုပြောပါတယ်။ခုခံတော်လှန်စစ်အုပ်ဘက်ကလည်းတစင်ပြီးတစင်တလန်နိုင်လို့ရမှာဖြစ်တယ်လို့စစ်ကိုပဲမဟုတ်ပြုတ်ပြီးပြည်သူလူထုကိုတည်တူရှုတာမျိုးလုံးလို့မရဘူးဆိုတာအဓိကသာသိစေချင်ပါလေ။ဒီအတိနဲ့ဒီတိချက်မို့ဟာကျွန်တော်တို့အစိုးရဘက်တစ်ခုအဓိကသိနားလည်လို့မရပါဘူး။ပြည်သူလူထုနဲ့မြင်ပြမှာတိုက်ရိုက်ထိတွေ့ဆက်ဆံနေတဲ့ပြည်သူအုပ်ချုပ်ရေးအဖွဲ့တွေနဲ့ပြည်သူကာကွယ်ရေးအဖွဲ့တွေကလဲလဲလဲနဲ့လိုက်နာသိရှိအောင်ကျွန်တော်တို့လှုပ်ဆောင်ရမှာဖြစ်ပါလေ။အရတားပြည်သူတွေကိုအကာအကွယ်ပေးရေးဟာခုခံတော်လှန်စစ်ရေးရည်မှန်းချက်ဖြစ်တယ်လို့ဒူဝါလက်ရှိလာကဆိုပါတယ်။ဒါကြောင့်တိုက်ပွဲတွေပေါ်ဆောင်ရမှာပြည်သူလူထုထိခိုက်မှုအ ਨੇ ဆုံးဖြစ်အောင်လှုပ်ဆောင်ကြဖို့လဲ NUG ရည်တမဒကအခုလိုဆက်ပြောပါတယ်။လက်နက်ချင်းခုခံတော်လှန်ရတဲ့အခါလူထုအထိနာမှုအ ਨੇ ဆုံးအနှိမ့်ဆုံးဖြစ်ဖို့အတွက်ကျွန်တော်တို့အမြဲတစေဂရုပြုရမယ်လို့ပြောချင်ပါတယ်။ကျွန်တော်တို့ဟာခုခံတော်လှန်ရေးစစ်ကိုဆင်နွှဲနေတဲ့အတိုင်းမိမိတို့ရဲ့ဂရုဏာတရားကိုမင်းဖြောက်ထားလို့မရဘူးဆိုတာတတိချက်ကိုလိုပါတယ်။ကျွန်တော်တို့ဟာခုခံတော်လှန်ရေးစစ်ကိုဆင်နွှဲရမှာမုံမဲ့စွာနဲ့ဆင်နွှဲနေကြတာမဟုတ်ပါဘူး။လက်နက်ကြရလေးရလမ်းစဉ်ကိုဆွဲခဲ့ရချင်းမှလည်းတော်လှန်ရေးရဲ့မုံမဲ့စွာနဲ့ခြေတက်နေကြတာမဟုတ်ဘူး။တရားတော်စစ်ကြီးစင်ွတ်များကိုလိုက်နာပြီးလူထုကိုကာကွယ်စောင့်ရှောက်ကြရမှာဖြစ်ပါလေ။ဒါကြောင့်ကျွန်တော်တို့အမျိုးသားအစိုးရအနေနဲ့မူမဲ့တော်တော်လံရေးလမ်းစဉ်မျိုးကိုဘယ်တော့ခါမှရှင်းတော့မဟုတ်ဘူးလို့ပြောချင်ပါလေ။ရှမ်းပြည်နယ်မြောက်ပိုင်းမှာညီနောင်မဟာမိတ်သုံးဖွဲ့ရဲ့တစ်တုံရနှစ်ခွန်စစ်စင်ရေးဂရင်းနီပြည်မှာဂရင်းနီတော်လံရေးအင်အားစုတွေကတစ်လေးလုံးစစ်စင်ရေးစတင်လိုက်တဲ့နောက်ပိုင်းမှာတော့တနင်္ဂနွေလောအတိုင်းအတာနဲ့တိုက်ပွဲတွေပိုပြီးကျယ်ပြန့်လာခဲ့ပါတယ်။တိုက်ပွဲတွေပိုပြီးကျယ်ပြန့်လာတဲ့ဖက်မှာတော့အာနာတိတ်စစ်ကောင်းဆောင်ဟာစစ်ရေးပဋိပက္ခတွေကြားကအယက်တားပြည်သူတွေအပေါ်စစ်ရေးပြင်းမှအယက်တားပြင်းမှမခွဲခြားပဲပိုပြီးဥတီတိုက်ခိုက်နေပြီးအဲဒါလိုတိုက်ခိုက်မှုတွေကိုအကအကွယ်ပေးနိုင်အောင်အစွမ်းကုန်ကြိုးစားဖို့လိုတယ်လို့ NUGIA တမဒကပြောပါတယ်ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။ဗီယက်နမ်ကစူးစီးတင်ဆက်တဲ့တိုင်းရင်းသားဒေသတွေကတရင်တွေတိုင်းရင်းသားတွေအတန်းနဲ့အမြင်တွေကိုနားဆင်ကြကြတာပါကျမတို့မြန်စီမာရေဒီယိုကထုတ်လွှင့်နေတဲ့တရင်အစီအစဉ်တွေတရင်ဆောင်မာတွေစက်သွယ်မြင့်မြတ်ချက်တွေနဲ့ပတ်သက်ပြီးတရရှင်တို့အနေနဲ့ဝေဖန်အကြံပြုချက်တွေနဲ့ရှင်းပြပြပြချက်တွေအကြောင်းအရာတွေကိုကျမတို့ရဲ့မြန်စီမာရေဒီယိုဆောင်မာရှင်ဆိုတဲ့ Telegram group ကိုစာရေးသားပေးပို့နိုင်ကြပါတယ်တရရှင်တို့ရဲ့ဝေဖန်အကြံပြုချက်တွေကိုကြိုဆိုပါတယ်ရှင်မြစီမရေဒီယိုရဲ့ဒီကနေ့ညအစီအစဉ်ကတော့ပါပဲမြန်မာနိုင်ငံသူနိုင်ငံသားပေါင်းဆရာနာရှင်ဘေးကနေကင်ဝေးပြီးကိုစိတ်နှပါကျန်းမာချမ်းသာပါစေလို့မြစီမရေဒီယိုအဖွဲ့သားတွေကဆုတောင်းမြတ်တာပို့သားလိုက်ရပါတယ်မြန်မာပြည်သူတွေနဲ့အတူရပ်တည်နေမယ့်မြစီမရေဒီယိုပဲဖြစ်ပါတယ်နားဆင်ကြကြသူတွေအားလုံးကျန်းမာကြပါစေရှင်